ဒီမှာလေကျွန်မဆက်လက်ပြီးတော့တိုးပွားခြင်းရဲ့နေရာမှာတွေကနေရာမှာတစ်ခုအကြောင်းကိုကျွန်မပြောသွားမှာဖြစ်တယ်အဲ့တော့အရင်ဦးဆုံးဖျားသခင်ဟာတိုးပွားဖို့ရန်အတွက်လူရှိယုံနာမကဘူးဖျားရဲ့နိုင်ငံတော်ကိုကတိုးပွားတယ်လို့ကျမ်းစာကဖော်ပြထားတာဖြစ်တယ်ရှင်မသက်ခရစ်ဝင်ခန်းကြီး 1:3အချားသောဥပမာစကားကိုမိမ့်မွတ်တော်မူသည်ကကောင်းကင်နိုင်ငံတော်သည်လယ်၌စိုက်သောမုန်ညင်းစည်းနှင့်တူ၏မုန်ညင်းစည်းသည်အစစ်တကားတို့ထက်ငယ်တော်လေကြီးပွားသောအခါမြစ်ပင်တကားတို့ထက်ကြီးသဖြင့်မိုးကောင်းကင်ငှက်တို့သည်လာ၍အကိုင်းခတ်တို့၌နားနေမှီခိုလောက်သောအပင်ဖြစ်တတ်သည်ဟုမိမ့်တော်မူ၏အဲ့တော့ဒီမဿဲ 7:3ကယေရှုကကောင်းကင်နိုင်ငံရဲ့အကြောင်းကိုဖော်ပြထားတဲ့နေရာဖြစ်တယ်ဖခင်ရဲ့ Kingdom of God is so ပြီးတော့အမြဲတမ်းစတယ်ကောင်းကင်နိုင်ငံတို့ဆိုတာဟာဘယ်လိုလဲဆိုတဲ့အကြောင်းကိုလူတွေကိုချပြတာဖြစ်တယ်ယေရှုကမြေကြီးကိုလာတဲ့အခါမှာသူ့အကြောင်းပြောရုံနဲ့မကဘူးသူဟာဖခင်ရဲ့နိုင်ငံတော်အကြောင်းကိုလည်းသင်ပေးတယ်နော်အဲ့တော့ဘာကြောင့်လဲဆိုလို့ရှိရင်ယေရှုကကျမတို့ကိုမြေကြီးမှာနေတဲ့အချိန်ကလေးကနေစတင်ပြီးတော့ ကောင်းကင်နိုင်ငံကဲ့သို့နေစေချင်တာဖြစ်တယ်အာမင်အဲ့တော့ကျမတို့ကသေပြီးမှကောင်းကင်သွားရတယ်ဆိုတွေမဟုတ်ဘူးကောင်းကင်နိုင်ငံကိုမြေကြီးမှာအခုကလေးကပင်လယ်ခံစားရတော်သူတွေဖြစ်တယ်အဲ့တော့ကျမတို့ရဲ့အသက်ရှင်မှုတွေကျမတို့ရဲ့လှုပ်ဆောင်မှုတွေမှာကောင်းကင်နိုင်ငံတော်ရဲ့ပုံစံကဲ့သို့သွားဖို့ရယေရှုကသင်ပေးတယ်အဲ့တော့ဒီမှာလေကောင်းကင်နိုင်ငံတော်ကဘယ်လိုလဲဆိုတာကိုယေရှုကမိတ်ဆ
အပင်အကြီးကြီးပေါက်လာပြီးတော့ငှက်တွေများစွာเนาะနားနေလို့ရတဲ့နေရာဖြစ်လာတယ်။တနည်းအားဖြင့်ပြောမယ်ဆိုအလွန်ကြီးပွားတိုးတက်တယ်။ဖခင်ရဲ့နိုင်ငံတော်ဟာအလွန်တိုးပွားတယ်။ပြောပါဦးဖခင်ရဲ့နိုင်ငံတော်ကအလွန်တိုးပွားတယ်။အဲ့တော့တဲ့အဲ့နိုင်ငံထဲမှာရှိနေပြီးတော့သင်မတိုးပွားလို့မရဘူးဖြစ်တယ်။သင်ရဲ့တက်တာအဲ့နိုင်ငံထဲမှာရှိနေတယ်ဆိုရင်တိုးပွားရမယ်။အာမင်။ဟာလေလုယ။နောက်တစ်နေရာမှာလေကျွန်တော်တို့ငွေ33မှာဆက်ပြီးတော့ကျွန်တော်တို့ဖတ်ကြည့်တဲ့အခါမှာနော်အခြားသောဥပမာစကားကိုမိမ့်မွတ်တော်မူသည်ကကောင်းငင်နိုင်ငံတော်သည်တစေးနှင့်တူ၏မိမ့်မသည်တစေးကိုယူ၍မုံညက်သုံးတင်း၌ထည့်သဖြင့်မုံညက်ရှိသည်မြကိုဖောင်းကျွစေတတ်သည်ဟုမိမ့်တော်မူ၏။အဲ့တော့ဒီမှာလည်းပဲကောင်းငင်နိုင်ငံတော်ဟာဘလို့ပုံစံရှိတယ်လဲဆိုရဲကြောင်းထပ်ပြီးတော့ပြောတယ်ဒီခါမှာတော့တဆင်းနဲ့တူတယ်လို့ပြောတယ်တဆင်းဆိုတာဘာလဲတဆင်းဆိုဒီခေတ်ဆိုရင်တော့ yeast ပေါ့နော်မုတ်ထဲကိုထည့်လိုက်လို့ရှိရင်မုတ်ကိုဖောင်းသွားစီတာဥမာဂျုံလုံးလေးရဲ့တလောက်ပဲရှိတယ်ဆိုရင်တဆင်းထည့်လိုက်တဲ့ခါမှာဂျုံကနော်ပါမုတ်ဖုတ်ဖို့တော့အဲ့လိုပွားလာပြီးအကြီးကြီးပြန်ဖြစ်သွားတယ်အဲအဲ့လိုမျိုးကိုပြောချင်တာဖြစ်တယ်အဲ့တော့ဒီမှာဖယားခင်နိုင်ငံတော်ဟာလွှမ်းမိုးမှုရှိတယ်ဆိုရဲကြောင်းပြောတယ်နော်အဲ့တော့တဆင်းကသေးလေးပဲတဆေးကိုနော်မြင်ဘူးတယ်မုတ်ဖုတ်တဲ့လူတွေဆိုမြင်ဘူးလိမ့်မယ်တဆေးလေးတွေအစီလေးရဲ့တေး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 လေးနှမ်းစီတွေလောက်ပဲရှိရဒါပေမဲ့အနေငယ်လေးကိုအဲဂျုံနဲ့ထည့်လိုက်ရင်ဂျုံကြီးတစ်ခုလုံးသူကလွှမ်းမိုးပြီးတော့ဂျုံကြီးတစ်ခုလုံးအသွင်ပြောင်းပစ်လိုက်တယ်ဒီနေ့မိတ်ဆွေသိလားကျမတို့ဟာအဲ့ဒီနိုင်ငံတော်ကိုပိုင်ဆိုင်သောသူတွေဖြစ်တယ်ကျမတို့ရဲ့တက်တာထဲမှာအဲ့နိုင်ငံတော်ရောက်လာတဲ့အခါမှာကျမတို့ရဲ့ဘဝတစ်ခုလုံးပြောင်းလဲပေးခြင်းခံရတယ်ဒီနေ့ယေရှုအဖင်ပြောင်းလဲပေးခြင်းခံရလူဘယ်နှယောက်ရှိလဲအာမင်အဲ့ဒီပြင်ကျမတို့ကကိုယ်တိုင်ကလည်းပဲပဝင်းကျင်ကိုပြောင်းလဲစေတဲ့သူတွေဖြစ်တယ်ကျမတို့ကိုယ်တိုင်ကလည်းဒီလောကကြီးထဲမှာရှိခြင်းအပြင်ကျမတို့ရဲ့ပဝင်းကျင်ကိုပြောင်းလဲစေရမယ်အလွန်မိုးရယ်ဆိုတာဘာလဲပြောင်းလဲစေတာအာမင်လွှမ်းမိုးရယ်ဆိုတာလူတွေဆရာကြီးလို့တော့ပြောတာမဟုတ်ဘူးလွှမ်းမိုးရယ်ဆိုတာကပဝင်းကျင်ကိုပြောင်းလဲစေတာပြောပါဦးငါပဝင်းကျင်ကိုလွှမ်းမိုးမယ်သူဖြစ်တယ်ဘုရားသခင်သင် influence တွေ grow ဖြစ်စေခြင်း ਨੇ ဘုရားသခင်ကနော်သင်ရဲ့လှုပ်ဆောင်မှုတွေမှာ grow ဖြစ်စေခြင်း ਨੇ သင်ရဲ့အသက်တာကိုတိုးပွားစေခြင်း ਨੇ အပင်ကဲ့သို့ပဲအသီးများစွာတည်တဲ့အသက်တာဖြစ်စေခြင်း ਨੇ တဆေးကဲ့သို့ပဲပဝင်းကျင်ကိုလွှမ်းမိုးပြီးပြောင်းလဲနိုင်တဲ့အသက်တာဘုရားခင်ဖြစ်စေခြင်း ਨੇ hallelujah လက်ခုပ်တီးဘုရားကိုချီးမွမ်းပါအာမင်အဲ့တော့ကျွန်မကဒီနော် growing in Christ Christo night ကြီးထွားခြင်း Christo ရဲ့အထက်ကနေတိုးပွားခြင်းအကြောင်းပြောတဲ့အခါမှာကျွန်မအရင်မစိတ်လို့ဘာလို့လဲဆိုတော့ဒါဖရာသခင်ရေကျမတို့မြေကြီးမှာအသက်ရှင်တဲ့အခါမှာသူအသက်ရှင်စီခြင်းတဲ့ပုံစံဖြစ်တယ်အာမင်သူကိုတည်ကျွမ်းခြင်းမှာကျမတို့တိုးပွားလာတာနဲ့မြပို့ပြီးကျမတို့ဟာတိုးပွားလာမယ်ဒီအကြောင်းလေးကျမပြေးခဲ့တဲ့အပတ်ကပြောခဲ့ပြီဖြစ်တယ်ကျမတို့တိုးပွားခြင်းလေဆိုရင်အသက်ရှင်ရတဲ့နေပေတွေမတူတဲ့မတူရဘူးဆိုတဲ့အကြောင်းလေးကျမပြောခဲ့တယ်တံပိုးထားတဲ့အရာတွေလောကတွေနဲ့ကျမတို့တူလို့မရဘူးဆိုတဲ့အကြောင်းပြောခဲ့တယ်တော့ကျမတို့တိုးပွားခြင်းလေဆိုရင်သင်အသက်တာမှာသင်ကိုလမ်းပြပေးမဲ့ mentor ရှိရမယ်သင်အစွမ်းစားတွေကိုနော်ထုတ်ဖော်ပေးတဲ့
mentor sia sia ma win yin khong song ni shi bo lo de so de chang ni le chuma pyo khe de series de a mya shi ye chuma pyan mi ro ma pyo ro bu di ni ma ro to bwa bo yan twat a ye chi de a che ta che ko chuma sat pi ro pyo twa chin da phit de a na ka ro to bwa chin twat phaya thakin chuma ro ko sit se de pyo ba au sit se de sit se de ya ri phaya khin chuma ro jong si me Pia the king is Somsan Sissi Jiniga, Jamarugo, Dobwazi. And I dobwa gentle Nia Maria to Cooper. And I'm a cholery, Pablo Nabuama, no cacking a Joniara lay. But I'm not to Maria, my cacking, not a Pablo cacia. But I'm no naga, Pia the king Sissi Jenny, the Jamie the Jane Joniara lay. So Pia can miss you, Dobwazi, Cholo Peter. Abraham of Pia can Lumuji, a park and Pissi Jene Kama, to go sit. Izakungaku piba supro piaga down lare. Wow, hallelujah. Ame, Piat Kinga, Izaku down pide akama, Abraham etata, maturo. Ame, Abraham etata, next level yavdware. Do poor etata vidare. Piat gay gadirom duro, Piat gay count jimming lamaturo. Then I'm a cholery, Sisajan got out in Joniara, a chini mahobabu. Then we'll pay out again, do bazi ma pide. Amen. Tomorrow, Lu go away, Jiva. Lu de yoga. At the chila rain, jinja doara mahobu. At the chila dine, total lara mahobu, such more do ya. Okay, at the chila like a canago jeez and chila me. No, double moil at the chila like a pobby or doara that she and she may. And I automated pit a case I repeated. Amen. Automated mapita, jinja chin. Did I mean jinja? Total chine, a yichin total dabe pipe, no tomorrow, losamuri total dabe pipe, lomomuri total dabe pipe, count jimming larry total dabe pipe, and a riga at the chidwan and total larama, hope who's a tomorrow dream yard. A rope bobo and a barri jomiale is a luga jarima, a cat carry jomiare. Jin sayare, a yare she, and a riga the rogo total see up here. I mean, I'm lambing the new gomaro. Oh, my luti out. Gitwala Jimmy's a calidia solution to Uejila Jimmy, so you know, to Sasajam Wigaza Kalia and Isabiro to Tangin Labi, no, Liver Dwajan Labi, so Kalidia Piare, Dwapauchin Labi, so in Piare, no, Sadapin, Otroye, Buama, Gitwajan Lare, a Kamatru, Yonk and Yare, Galad Kushi. And now a penny, a mere goes out on can be like Chinese or be baby lady, me body, I sensare, mira, the metro can be lumia. Any Kaleko ringa, Jin Sayare, Joe Payar, Damabe tuha, G Twala, upset. Ame? Dilove, no, ne G lare, Kalidile, my teenager, Rolo, adult pilare, Kalidi, la, ne G lare, Kalidi, lebe, Jomiare, through yet the tarima, no, not the same through Twame, so ye, young canyare yare through Bama Jomiar. Say binds I a young canyare yare shide, Nakunga Bdulezwa, Matide, no coco, or two tema, no paya the cane, young canyare, shide, choluri leve, some zangin in hema, young canyare shide, a choluri leve. Did the Narina young guy are a rishi? I think Nevare, how day, a teenager, leave a she did a hala, such as a come she did a. I'm a pitana, chichi in a duyan sayare, ha, mi bari, a juire, ha, mi bari, no, name a gum pimure, Sadabi, darin it to chong yard, to young guy yard. But do come out to go, my young guns eat him. Don't be bari, I'll let two young guns eat him, mamma, ho. Time may pay I can do. Be do it up, said. Eddie come out. To young and you need to a papillale, so total lare, gentle Wow, hallelujah. Tabi me, a kelo to a rari, gin sayare. A chum mi baria, tadamiro, yantanarelli. Anga tadamiga, machonzi chimu, non abe, kasi can like me, so pitana along tadamu, bama, mapishim, not two chum payaga, tata petri, yare shire, a medu to mi baria, no, machonzi jonga, what tachina? Oh, no, carri jingwin, abe, mere pet tachina. To chumiame kakiri, bada kuma, no, machonzi chimu, along go away patient, go away patient, little bampilla, so kalia, jalare, kama, matodado. Lumu is ale bale matido. Loka sale a mess and man up palace on Matido, Loka, your young Louis to Tenore, a young Alonga, no banking lemma shawny other little need, I'm a penny melo to Tene, Luri Alonga to go to Mibalo with Achicha melo to Tene, Tabi met to get real life cup palace at Matido. And Piat King Ale, Jamarugo, Dinema, they chit a parking pibar. How day?
Jamaro Najane Kama Tule Najane. Jamaro Pitanarine Yonkan Yare Akama Tupio Niraro Mahoba. Dame Payadkin Po Kane Aya Shima Pinsen Tara Pite Adrajan Mulu the Echini Jamaru Jo Piesira Pite. Ame Nalem Lamdi Nigo Malmaro. Jamaro ha a kelo Jom Yame Ayago. Machom chimbu, shang lere, the zondiago with patient kine, coco patient amesa, payane cone, suck up beer of patient amesa, yum ji jin a patient amesa. To meow where patient kine, no mibari go, kuni down, thing a genio patient, I alawale, why me kuni be, jamaruha, total lama, hope pit. Er palo boy and a lole, or jamaru, total ginger la boy and what. ตั้วบัวได้ตัดดาวตั้วบัวยันตรพยาธิคินจมารูยงกันไคเนกาลาริผิดตั้งโอผิดตั้งยามาผิดเออตอเลยอาจารย์คันนี้เตงเงิน 1 ตะคินจิ้นล้วยยีตั่วหลออะดิมา20อัตตเนาะจ่อเรลูริอาลงโกลูซิงกောက်ค้านเนี่ยเอ้ยอายุเหวโกพยาก็บลุตะมัดเลยซอสิตไตနိုင်เนี่ยอายุเด้อ๋อจมารูก็ตาเนาะโกโกคลีโลเว 20 ซุรินทินนี่เด้อดิมา20จ่อเรลูริเปเนี่ยหยอกชีเลยคลีโลทินมณีเนี่ยรอพยาแกนเตมบลุเมียนเลยซอสิตไตနိုင်เนี่ยอายุหยอกไปได้ยามยงกันยามเพียชินยาม ပြဒနာရရင်ဆိုင်ရမယ်ဖျားသခင်နဲ့အတူတူရင်ဆိုင်ရမယ်အချို့လူတွေနည်းနည်းပို့ပြီးစောစောစားတဲ့လူတွေရှိတယ်ဥပမာကျမဆိုအသက် 16 နှစ်မှာမလေးရှားရောက်လာတဲ့စတင်ပြီးတော့နော်ဖျားနဲ့တွေ့တယ်အဲ့မှာစပြီးတော့ယုံကန်နိုင်ပြီဆက်ရှင်နဲ့ဆိုလို့ရှိရင်အသင်းတော်ဦးဆောင်နေပြီဖြစ်တယ်အချို့လူတွေကအခုချိန်ကြီးကိုကိုနှစ်ဆယ်အောက်လိုပဲသတ်မှတ်နေတုန်းပဲငါဘာမှမလုပ်တတ်ဘူးငါဘာမှမရင်ဆိုင်သင့်ဘူးငါဘာကိုမှမတွေ့ကြုံသင့်ဘူးလို့ခံယူနေတဲ့သူတွေရှိရဲ့ကျွန်မအားပေးခြင်းနဲ့အဲ့ဒီလူတွေနှုတ်မနေပါနဲ့တင့်
ြင်းတယ်အာမင်စတင်ပြီးတော့ယုံကြည်ခြင်းနဲ့ပြဿနာတွေကိုရင်ဆိုင်ရမယ့်ချိန်ရောက်နေပြီဟိုပါဆိုလိုက်ကြောက်ဒီရဆိုလိုက်ကြောက်လို့ဘာမှထားမလို့တဲ့အထေကနေပြီးတော့စတင်ပြီးစွန့်စားရမယ့်အချိန်ရောက်ပြီဖြစ်တယ်အာမင်အဖရာသခင်ကယုံခံဖို့ရန်အတွက်ခွင့်ပြုတဲ့အချိန်ရှိတယ်ဆိုတာအလုံးကိုနားလေစေခြင်းတယ်ဟုတ်တယ်ဖရာသခင်ကတော့တင့်ကိုချစ်တယ်ဒါမဲ့တင့်ကိုဘာမှမသိဘာမှနားမလဲမရင်ကျက်မလုတ်တဲ့လူမျိုးဖရာခင်မဖြစ်စေခြင်းဘယ်နှယောက်သဘောတူလဲအဲ့ဒီကဖရာခင်ကျွန်တော်တို့သိချင်းလွန်းလို့တိုးတက်တဲ့သူတွေဖြစ်စေခြင်းလေဟာလေလုယာဖရာခင်ကျွန်တော်တို့သိချင်းလွန်းလို့ကျွန်တော်တို့ယုံကံရင်းနဲ့ကြီးထွားလာတာကိုသူမြင်ခြင်းလေကျမတို့တခါလေကြာမြန်မာပြည်တော့အချို့နေရာတွေမှာကျမစိတ်မကောင်းစွာမြင်ရသေးတယ်အသက်ကိုကြီးလိုက်တော့30 40ရောက်နေပြီမိဘစီကနေလက်ဖက်ရည်ဖိုးခုထိတောင်းနေတော့မရှိသေးတယ်အမေသားကိုလက်ဖက်ရည်ဖိုးပေးအောင်ဟဲအဲ့တော့လေအမေကလည်းပေးတယ်တာငါသားလေးငါသားလေးတော့တခါလေအမေကတခါလေဥထားမတက်ချစ်တယ်မိဘရဲ့မေတ္တာကိုတော့နားလေပါတယ်ဒါပေမဲ့အဲ့ဒီမေတ္တာကသူ့သားအတွက်အကျိုးမရှိစေသူ့သားကိုပို့ပြီးတော့ဆုံးရှုံးမှုရံတော့ဖြစ်စေအခုချိန်นี่အမေရဲ့အိမ်သားမှာကတ်နေတုံးမယ်အခုကတ်နေနေတဲ့သူများရှင်နောင်တရပါအာမင်ဆုတောင်းပါဖခင်ခင်ကျွန်တော်ကျွန်မပြင်ပြီးမိဘကိုကောင်းချီးဖြစ်စေတဲ့သူဖြစ်ခြင်းနဲ့ဟာလေလုယာအခုချိန်นี่တော့မိဘရဲ့အိုးယင်ခွင်ထဲမှာပဲနေပြီးတော့ဟုတ်ပါမိဘကိုချစ်ပါမိဘကိုယိုသိပါမိဘစကားနားထောင်ပါတက်ကြီးသွားလို့ပြောင်းလဲဖို့ရံတော့ပြောတာမဟုတ်ပါဘူးဒါပေမဲ့ကျွန်တော်တို့ဟာ grow ဖြစ်ခြင်းနဲ့ဆိုရင်ဘဝကိုစတင်ရင်ဆိုင်မှုလို့ရယ်ယုံကံဖို့ရန်အတွက်လို့ရယ်အဲ့ဒီအတွက်ဖခင်ကတင့်ကိုအရွယ်ရောက်ပြီလို့အချို့လူတွေဖခင်ခင်စကားပြောနေပြီဖြစ်တယ်အချို့သောလူတွေငယ်ကောင်းငယ်လိမ့်မယ်ကျွန်မခုနပြောသလိုပဲငယ်ငယ်နဲ့စတဲ့သူတွေဖြစ်ကောင်းဖြစ်လိမ့်မယ်ဖခင်ကတင့်ကိုပြောနေရယ်ယုံကံရမယ်ပြဿနာတွေတင့်ကိုခုဖခင်ပေးတွေ့ထားတာအလကားမဟုတ်ဘူး
ကျိုးလူတွေကငါဘာဖြစ်လို့ဒါတွေဂျုံနေရလဲဘုရားသခင်လည်းကောက်ပေးထွေးထားတာမဟုတ်သင်တို့တိုးတက်စေခြင်းလို့ဖြစ်တယ်ပြောမငါ့ကိုတိုးတက်စေခြင်းလို့ငါပို့ပြီးတိုးတက်အောင်မှာ2020မှာငါပို့ပြီးတော့တိုးတက်အောင်မှာကျမပြောမယ်သင်တိုးတက်လာလေလေသင်ရင့်ကျက်လာလေလေသင်ပို့ပြီးတော့သင်ယူလေလေပြဿနာနဲ့ကြုံရတဲ့အခါကျမတို့ကပို့ပြီးတော့သင်ယူတယ်အာမင်ပြဿနာနဲ့ကြုံရတဲ့အခါကျမတို့ကပို့ပြီးတော့ဆူတောင်းတယ်ကျမတို့ပြဿနာနဲ့ကြုံရတဲ့အခါပို့ပြီးတော့ယုံကြည်ခြင်းတွေထားတက်လာတယ်ပြဿနာနဲ့ကြုံရတဲ့အခါဖယားသခင်ဘယ်သူလဲဆိုတာကျမတို့မြင်လာတယ်ဖယားသခင်နဲ့နှစ်ဖူးတွေဒူးတွေတွေ့လာတယ်အဲ့တော့ငါသင်ကို grow ဖြစ်စေသင်ကြီးထွားလာတဲ့အမြတ်သင်ကောင်းကြီးလည်းမတူတော့သင်ဝင်ဝင်တွေမတူတော့ဘူးသင်အမြင်တွေမတူတော့ဘူးသင်တက်နိုင်စွမ်းတွေမတူတော့သင်ခံနိုင်ရည်တွေမတူတော့သင်ခွန်အားတွေမတူတော့ဘူးသင်အပြောဆိုတွေမတူတော့သင်ပို့ပြီးရင့်ကျက်လာတဲ့အမြကျင်းတဲ့ aspect တွေအားလုံးကပြောင်းလဲလာတယ်သင်ဘဝမှာဝါးအချို့လူတွေဒီနေ့ဟာသင်အတွက်တိုးတက်တဲ့နှစ်ဖြစ်တဲ့ဘက်ပေါင်းဆောင်မှာတိုးတက်မဲ့နှစ်ဖြစ်တယ် hallelujah amen ပေါလုရဲ့တတ်တာကိုပဲကြည်ပါဖိလိပ္ပိဩဝါစာခန်းကြီးလေးငယ်7:13ပေါလုကပြောပါတယ်ဒီကျမ်းစာကျမတို့အားလုံးကြိုက်တဲ့ကျမ်းစာတစ်ခုဖြစ်တယ်ငါ့ကိုခွန်အားနဲ့ပြည့်စုံစေသောခရစ်တော်အပြင်ခတ်သိမ်းသောအမှုတို့ကိုငါသက်ဆွမ်းနိုင်ပြီအမေဒီကျမ်းစာဘယ်နှယောက်ကြိုက်လဲဒါပေမဲ့အဲ့ဒီအရာကိုသူဟာငါအားလုံးသက်ဆွမ်းနိုင်ပြီလို့မပြောခင်မှာဘာပြောလဲဆိုရင်ကျမနဲ့တူဖတ်ရအောင်ငွေ7မှာထို့သောငါဆိုသောကိုယ်တိုင်စင်ရဲ့ခြင်းကိုရည်မှတ်၍ဆိုသည်မဟုတ်အကြောင်းမူကားငါသည်တွေ့ကြုံသည်။သောအချင်းအရာတို့ကိုရောင်ရဲသောစိတ်ရှိခြင်းငါသင်မိပေသဘောပါလေပိုးလို့ရင့်ကျက်လာတယ်ပိုးလို့ပြဿနာတွေပြဿနာလို့မမြင်တော့ဘူးငါကိုသင်ပေးနေတဲ့အရာတွေလို့သူမြင်တော့တယ်โอเคအဲ့တော့ဘာဆက်ပြောလဲဆိုရင်ဖတ်ရအောင်ရှုံချခြင်းကို၎င်းကြွယ်ဝခြင်းကို၎င်းကြည့်ရှုံချခြင်းဆိုလူတွေနှိမ်တဲ့အရာဟောတစ်ဖက်မှာလည်းပြန်ပြီးတော့ကြွယ်ဝခြင်းကိုခံစားရတယ်။အဲ့တင်ဘဝမှာအမြဲတမ်းပဲကြွယ်ဝနေတာမဟုတ်အမြဲတမ်းကြီးပဲသင်ဟာအကဲ့ရဲ့ခံနေရမှာလည်းမဟုတ်ဘူး။အမြဲတမ်းကြီးလည်းလူတွေချီးမြှောက်နေမှာမဟုတ်ဘူးဆိုတာသိပါ။အလဲလဲကြုံရတဲ့အရာတွေရှိရယ်။ဒီခါတည်းမှာသင်ဟာတော့ giant one လို့ကာလကိုသွားတဲ့ချိန်ရှိရယ်။ဒီခါတည်းမှာသင်ဟာတောင်ထိပ်လို့ကာလကိုသွားတဲ့အချိန်လည်းပဲရှိရယ်။အာမင်။အဲ့ဒီမှာကျွေးဝချင်းကို၎င်းခံတတ်၏ဝါစွာစားခြင်းမွတ်သိချင်းစီးစိမ်ရှိခြင်းစင်ရဲ့ခြင်းတို့ကိုခံရအံ့သောငါအရရတို့တွင်အရာရာ၌သင်မိပြီအာမင်ဘာဘာမြင်ရလဲသူငမွတ်တဲ့အချိန်တွေရှိရယ်စီးစိမ်ခံစားရတဲ့အချိန်ရှိရယ်တဘောဟိုတယ်မှာနေရတဲ့အချိန်လည်းရှိရယ်ထောင်မှာသူအိပ်ရတဲ့အချိန်လည်းရှိရယ်ဟုတ်တယ်တပေါ်လို့ထောင်ကြရတယ်လေပြီးတော့စင်ရဲ့အချိန်လည်းရှိတယ်ကျွေးဝတဲ့အချိန်လည်းရှိရယ်သူဘဝမှာအရက်ရက်ကိုသူရောက်ခဲ့တယ်ဖယားကအဲ့ဒီအတွက်ကြောင့်မလို့သူဘာဖြစ်လာတယ်လို့ပြောလဲနောက်မှာငါဟာခတ်သိမ်းသောအမှုကိုတတ်စွမ်းနိုင်တဲ့သူဖြစ်လာတယ်အာမင်အဲ့တဲ့အသက်တာဟာတဲ့အသက်တာဟာဖယားသခင်တိုးပွားစေခြင်းနဲ့တိုးပွားဖို့ရန်အတွက်ဖယားသခင်ကအရက်ရက်ကိုသင်ကိုပို့ဆောင်တာဖြစ်တယ်တဲ့အမျိုးစုံသောယာရီတင်ကြုံရတယ်အမျိုးစုံသောအလုတ်ကိုတင်လို့ရအနှိမ်ဆုံးအလုတ်ဆိုတဲ့ယောက်လည်းတင်လို့ဖူးတယ်အမြင့်ဆုံးအလုတ်ကိုလည်းတင်လို့ရအောင်မှာဖြစ်တယ်အာမင်အဲကြောင့်မလို့အားပေးခြင်းနဲ့တော်တော်များများသော CEO တွေတော်တော်များများသောကြွယ်ဝတဲ့သူတွေဟာအနှိမ်ဆုံးအရာတွေကိုလည်းသူတို့ဘဝမှာလုတ်ဖူးကြတာဖြစ်တယ်နော်မလုတ်ဖူးရင်တော့မလုတ်ဖူးဖို့ရန်အတွက်သွားပြီးသူတို့ကတင်ယူကြတယ်ဘာကြောင့်မို့လဲသိတယ်အရာရာမှာကျွန်တော်တို့ကြုံဖူးဖို့ရန်အတွက်လိုတယ်အဲ့ဒါမှပဲဘာဖြစ်လာလဲဆိုတော့ကိုဟာပြည့်ဝတဲ့လူတယောက်ဖြစ်လာပြည့်စုံတဲ့လူတယောက်ဖြစ်လာဒီနေ့မှာဘုရားခင်ကတိုးပွားခြင်းအတွက်ညရာမှာတစ်ခုသင်ပေးနေပါတယ်သင်ရင်တက်တော့ဘုရားခင်တိုးပွားစေဖို့ရန်အတွက်ဘုရားခင်စစ်ဆေးလိမ့်မယ်ဘုရားခင် trial ဆိုတဲ့ကာလဘုရားသခင်တင့်ကိုယုံကန်ခိုင်းတဲ့ကာလနာကျင်ခြင်းနဲ့မှာတင့်ကိုစစ်ဆေးမဲ့ကာလဘုရားခင်ကြုံတွေ့စေမှာဖြစ်တယ်အထူးသဖြင့်တင့်ကိုဘာစစ်ဆေးမလဲအဲ့ဒီကာလမှာတင့်ယုံကြည်ခြင်းကိုစစ်ဆေးလိမ့်မယ်အာမင်တင့်ပြဿနာတွေကြားထဲမှာနာကျင်ခြင်းတွေကြားထဲမှာယုံကြည်ခြင်းဆက်လက်ပြီးတော့ရှိဖို့ရန်ဘုရားသခင်အလိုရှိရယ်ဟာလေလုယာအာမင်ယောဘရဲ့တတဒီလိုပဲသူနဲ့ဆသောကောင်းကြီးဘုရားကပေးခြင်းတယ်မျိုးပေါင်းကကောင်းကြီးပေးခြင်းတယ်ဒါပေမဲ့ယောဘကိုကောင်းကြီးပေးဖို့ရန်တော့ဘုရားခင်ဘာလို့ရလဲသူ့ကိုစစ်ရတယ်ဘုရားသခင်စစ်တဲ့အခါမှာနာကျင်ခြင်းနဲ့ယောဘကြုံရတယ်သူတတမတော့သူတေသနာတွေသူတစ်ခါမှမထင်မှတ်ထားဘူးရေယုံကံမှုတွေနဲ့သူစတင်ပြီးတော့ကြုံရတယ်အဲ့ဒီယုံကံမှုကတော့ဘာဖြစ်စေလဲသူယုံကြည်ခြင်းကိုကြည်ထွားစေတယ်အာမင်သူဘုရားသခင်ကိုမျက်နှာချင်းဆိုင်မြင်ဖို့ရန်အတွက်ဖြစ်လာတယ်သူကမှယောဘဟာနှစ်ဆသောကောင်းကြီးကိုခံစားလာရတယ်
်အာမင်စစ်ဆေးခြင်းတွေဟာသင်အလကားကြုံရတာမဟုတ်ပါဘူးစစ်ဆေးခြင်းတွေတိုင်းမှာဘုရားသခင်ရှိနေတယ်ဆိုတာနားလည်စေခြင်းနဲ့အာမင်အဲတချို့ကထင်မဲ့ဆရာမကျွန်တော်တယောက်ပဲကြုံရတာမဟုတ်ဘူးလားသူတို့ကြတော့အားလုံးအဆင်ပြေနေတဲ့ပုံပဲရောမိစေမထင်ပါနဲ့လူတိုင်းကြုံရတယ်လူတိုင်းကိုဘုရားသခင်မချင်းမြောက်ခင်မှာအများရန်စစ်ဆေးတယ်ကျမတို့ကဒီခါလေးမှာကိုပဲကြုံနေရတယ်လို့ထင်တာကျမစာရိုက်လည်းကြုံရပါတယ်။ then ဘေးကလူလည်းကြုံရပါတယ်။ then တိတဲ့မိတ်ဆွေတွေလည်းစစ်ဆေးနေတဲ့အကာလထဲမှာရှင်နေကြတယ်။အချို့လူတွေအောင်သွားတယ်။အချို့လူတွေနောက်တဆင့်ပြီးနောက်တဆင့်ထက်တက်ဖို့ရန်အတွက်ကြုံနေတဲ့လူတွေလည်းရှိရယ်။တဆင့်နဲ့တဆင့်မှာသင်ဖြတ်ကျော်လာတဲ့အခါမှာတော့ကျမတို့ကြုံရတဲ့အရာတွေတော့တူမှာမဟုတ်ဘူး။ကံနာရီလည်းတူမှာမဟုတ်ဘူး네ပယ်ရီလည်းတူမှာမဟုတ်ဘူးပုံစံတွေလည်းမတူအရင်နှုံးကလိုမျိုးတော့သင်ပြန်ပြီးတော့ဖခင်တဲ့အဲ့ဒီပုံစံတွေမစစ်တော့ကျမတို့ဆိုခုဆိုဖခင်တကံငွေကြီးဆင်းရဲခြင်းတွေနဲ့ပြန်မစစ်တော့ဘာဖြစ်လို့လဲဆိုအဲ့ဒီအဆင့်တွေကျမအောင်ခဲ့ပြီဖြစ်တယ်အခုချိန်မှာကျမစစ်ဆေးခြင်းခံရတဲ့ပုံစံနောက်တစ်မျိုးဖြစ်တယ်နားလည်မလားမသိဘူးညီကောင်မတို့တယောက်နဲ့တယောက်စစ်ဆေးခြင်းခံရတာမတူဟာကျွန်တော်ကတော့ဆင်းရဲနေတယ်ဟာကျွန်တော်ပြန်ပြီးချမ်းသာလာအဲ့ဆိုဖခင်တကံကျွန်တော်ပြန်ပြီးဆင်းရဲစေဦးမလားအဲ့လိုမျိုးပုံစံမျိုးကိုကျမပြောတာမဟုတ်ဘူးတယောက်နဲ့တယောက်တော့ဖခင်တူမှာမဟုတ်ဘူးတွာလာစေတဲ့စီဇန်တွေမတူဘူးဖြစ်တဲ့အတွက်ကြောင့်ဒါပေမဲ့ဖခင်တကံဟာကျမတို့ကိုတိုးတက်စေခြင်းနဲ့အခါမှာစစ်ဆေးမှုတွေပြုတ်ရဲဆိုတော့အားလုံးနားလေစေခြင်းလေအာမင်အာမင်ဟာလေလုယာအဲ့တော့နော်ကျမတို့ခုလောလောဆယ်အချိန်တွေမှာသင်ဘာတွေကြုံတွေ့နေရလဲမပြေစုံခြင်းတွေနဲ့သင်ယုံကံနေရလားအဲ့ဒီအဲမှာဖခင်သင်ကိုတိုးတက်စေမယ်ဟာအချို့လူတွေနားမလဲဘလို့လို့ငါအစင်မပြေမှုတွေကြားထဲမှာတိုးတက်လာမှာလဲဟာကျွန်တော်ပညာနည်းတယ်ကျွန်တော်ပညာမသင်ခဲ့ရဘူးသင်မှာယုံကံနေရလားအဲ့ဒီကဏ္ဍနဲ့ပတ်သက်ပြီးအဲ့ဒီအဲမှာဘုရားသခင်ကသင်ကိုကြီးထွားစေမယ့်အရာတွေရှိတယ်။ဘာကြောင့်မို့လို့လဲသိလားမိတ်ဆွေ။အမြဲတမ်းမှတ်ထားပါ။နာကျင်ခြင်းတိုင်းနာကျင်ခြင်းတိုင်းမှာအမြဲတမ်းအခွင့်အရေးဆိုတဲ့အရာတွဲပြီးတော့ပါလာတယ်။နာကျင်ခြင်းတိုင်းနာကျင်ခြင်းတိုင်းဟာကျမတို့တိုးတက်ဖို့ရန်အတွက်ပြင်းထန်တဲ့တွန်းအားကိုမွေးထုတ်ပေးတာဖြစ်တယ်။ဥပမာဆိုပါစို့ယာကုပ်ယာကုပ်ကသူ့ဦးလေးလာဗန်အိမ်မှာသွားပြီးတော့ကျွန်းခံတယ်မိန်းမနှစ်ယောက်ယူတယ်အဲ့မိန်းမနဲ့အတူနောက်ထပ်ကျွန်းနှစ်ယောက်လည်းပါလာတယ်ဆိုတော့မိန်းမ၄ယောက်သားသမီး၁၂ယောက်နော်အဲ့တော့ပြောရမယ်ဆိုရင်ယာကုပ်ကသားသမီးလည်းတော်တော်များတယ်မိန်းမလည်းတော်တော်များတယ်ပြီးတော့သူ့ဟာသူ့ဦးလေးလာဗန်သူ့ကိုကောင်းကောင်းလာခမပေးဘူးချက်တယ်အဲ့တော့ယာကုပ်ကယုံကံရတယ်အလုံးလေးတည်တဲ့အတိုင်းပဲလကနေပြီးတော့မိသားစုများရင်ဘယ်လိုခံစားရလဲဆိုတော့အရသာမိတာကတွေအချိန်မမပေးနိုင်ဟုတ်လားသားသမီးတွေကိုနဲ့တဝက်ပဲစားတော့ညအတွက်ခြံထားအောင်ဆိုတာမျိုးတွေပြောရတဲ့ကိစ္စတွေဖြစ်လာတာဗောယာကုပ်အတွက်အဲ့တော့ယာကုပ်ကအဲ့ဒီပြဿနာနဲ့သူကြုံတွေ့ရတာကိုသူနားလေမှာတော့မဟုတ်ယာကုပ်အနေနဲ့ဘုရားသခင်ရှိရဆိုကျွန်တော်ဘာလို့ကောင်းကြီးမပေးတာလဲကျမတို့ဆိုလို့လွယ်လွယ်နဲ့ပြောတတ်တယ်လေနော်ဘုရားသခင်ရှိရဆိုကျွန်တော်နေရာလေးစုတောင်းတာပဲဘာဖြစ်လို့ဒီပြဿနာကျွန်တော်ပေးတွေ့တာလဲဒါပေမဲ့မိတ်ဆွေသိလားအဲ့ဒီအရာကိုယာကုပ်မကြုံရရင်ယာကုပ်ဟာဖခင်အကြီးကျယ်ကောင်းကြီးပေးလို့ရတဲ့ယာကုပ်မဖြစ်လာနိုင်ပေးနေလားအရက်မှာဖခင်နဲ့နဗန်းလုံးနဲ့ယာကုပ်ဖြစ်လာမှာမဟုတ်အကယ်လို့သာလာဗန်ကသူ့ကိုစားလောက်ယုံလာခပေးမယ်ဆိုရင်โอเคနေဖို့ရန်တော့လုံလောက်တဲ့သူနေချင်းစဖွေရှိတဲ့အိမ်တလုံးပေးမယ်ဆိုရင်လာဗန်ကသူ့ကိုလုံလုံလောက်လောက်ထားမယ်ဒါပေမဲ့တိုးတက်ခွင့်မပေးဘူးငါကြွမဲ့လို့မင်းငါခိုင်းတာပဲလို့ဆိုပြီးတော့ထားမယ်ဆိုရင်လေယာကုပ်ကလာဗန်အိမ်ကနေထွက်မှာမဟုတ်အဲ့လိုပေးမယ်ဆိုရင်ယာကုပ်ကဘိုင်အိုအင်ဂျင်နီယာတယောက်ဖြစ်လာမှာမဟုတ်ရာကုပ်ဘိုင်ယိုအင်ဂျင်နီယာတယောက်ဖြစ်လာတယ်။ဘာလို့လဲဆိုလို့ရှိရင်ဒီတရိစံတွေကိုနော် 3 year sales တွေကနေပြီးတော့အမြင်အာရုံနဲ့ကြည့်ပြီးတော့ဒီအကောင့်တွေကိုအကွက်အကွက်နဲ့ဘယ်လိုမွေးအောင်လုပ်မလဲဆိုတော့ idea စေဖျားသခင်စေနဲ့ तू ရလာ။ဘာကြောင့်ရလာလဲ။မလုံလောက်ချင်းနေ तू ကြုံရလုံးလို့သူလေတော့လက်ကကောင်းကောင်းမပေးတဲ့အတွက်သူနေစရာအိမ်ကောင်းကောင်းမရှိဘူးကလေးတွေကအရင်များတယ်အိမ်ခန်းတစ်ခန်းထဲမှာအလုံးစုပြီးတော့အိတ်နေရတယ်သမင်းစားတဲ့ကမသားရေညစာထားအောင်တော့ချက်သားကြီးကိုတကောင်လုံးမင်းမစားလိုက်နဲ့မင်းတယောက်ထဲနဲ့အဲ့လိုပြောနေရတယ်အဖေတွေကသားသမီးတွေဝဝမကြွေးနိုင်စိတ်မကောင်းအရင်ဖြစ်တယ်လေဟုတ်လားမဟုတ်ဘူးလား
အဲ့လိုဂျုံနေရလွန်းတဲ့အခါမှာယာကုပ်အထေကနာကျင်မှုယာကုပ်ရဲ့အထေကယုံကမွတ်ဘာဖြစ်ဖို့ရန်တို့ဖြစ်လာလဲဆိုယာကုပ်ကိုဖျားသခင်စီမှာစူတောင်းမှုရန်တို့ဖြစ်လာတယ်ဖျားသခင်စီကနေ idea ကို download လုပ်ဖို့ရန်တို့ through deep thinking လုပ်ဖို့ရန်တို့ဖြစ်လာတယ်အချို့လူတွေကဖျားသခင်စီမှာမတလာဘူးကောင်းကောင်းလည်းမစင်စားဘူး deep thinking လည်းမလုပ်ဘူး creative thinking လည်းမလုပ်ဘာလို့လဲဆိုသူတို့အခြေအနေလေးကသူတို့အတွက်တတောင်တတာဖြစ်နေလို့ဒါမေးရာကိုရဲ့အခြေအနေတတောင်တတာမဖြစ်တော့အဲ့တော့ तू ကဘာလို့လိုက်လဲဆိုအဲ့ပြဿနာကိုညှိတွားဖို့ရန်အတွက် तू မစင်စားတော့ဒီနေ့တနေ့လာဘံမဲကုန်းပြီးတော့ဆဲနေရတယ်ရတယ်အဲ့လိုဆက်လုပ်ရင်လည်းရအချို့တော်တော်များများသောလူတွေအဲ့လိုပုံစံမဲလုပ်တယ်အဲ့လိုပုံစံနဲ့တုံ့ပြန်တယ်ပြဿနာကြုံရင်ပြဿနာပေးတဲ့လူကိုအမြင်ကတ်တယ်စိတ်ဆိုးတယ်အဲ့ဒီနေရာမှာပဲပြီးသွားတယ်ရာကိုတည်ရငါအဲ့လိုဆက်လုပ်လို့ဘာမှငါဘဝထူလာမှာမဟုတ်ဘူးငါဒီဘဝလွတ်မြောက်ခြင်းလေအဲဒီတော့ကြောင့်မလို့ငါ့ကိုအတွေ့ခံခဲ့တဲ့ဖခင်ဘေးတလအဲ့မှာငါနဲ့အတွေ့ခံခဲ့တဲ့ဖခင်ကခုံဖခင်ကရာကုပ်ကိုဉာဏ်ပညာပေးလာတယ်ဖခင်ကရာကုပ်ပြောဒီမှာဆက်မနေနဲ့တော့ This is not your place anymore ဒီနေရာမှာမင်းကိုငါနေစေချင်တာမဟုတ်မင်းကိုငါမင်းရဲ့အဖေအဖိုးကိုဂတိပေးခဲ့တဲ့ပြည်ကိုသွားဖို့ရန်တော့ငါအလိုရှိရယ် Hallelujah somebody Hallelujah ဖခင်ကတင်းကိုစကားပြောနေတာဖြစ်တယ်စကားဒီမှာကျမတို့ကအဲ့ဒီယုံကမှုpoint ကိုမရောက်မချင်းလေကျမတို့မတိုးတက်အဲ့တော့ကျမသင်ကိုသင်ကြုံနေရတဲ့ပြဿနာသင်ရင်ဆိုင်နေရတဲ့အခက်ခဲအတွက်ဖခင်ကိုယေရှုတင်စေချင်တာသင်ကြုံနေသင်ကိုဒုက္ခလိုက်ပေးနေရတဲ့သူအတွက်ဖခင်ကိုယေရှုတင်စေချင်တာသင်ခက်ခဲနေတဲ့သင်ဆင်းရဲမှုသင်ကြုံနေရတယ်မလားအဲ့ဒီဆင်းရဲမှုဟာဟုတ်ပါတယ်ဆင်းရဲတာရောကျေနပ်နေလို့ကျမပြောတာမဟုတ်အမေဆင်းရဲတဲ့အရာယေရှုတင်မှာဘာကြောင့်လဲဆိုသင်ဆင်းရဲလို့နဲ့တော့ကြောင့်သင်ဖျားသခင်ထံမှာသင်ကိုရောကျွန်တော်ကိုကြွယ်ဝစေပါဆိုပြီးတော့ရေးရင်နဲ့ဆူတောင်းချက်သင်တောင်းဖို့ဖြစ်လာတယ်။အမနဲ့အနေနဲ့သင်ဆင်းရဲခြင်းနဲ့တော့လွတ်မြောက်ဖို့ရန်အတွက်ဘလို့လုပ်ရမလဲဆိုတော့ဖျောက်စာယူမေးလာတယ်။အဲ့ဒီနီးလန်းနေသင်စပြီးအလုံးလုံးဖို့ရန်အတွက်ဖြစ်လာတယ်။မဟုတ်ရင်သင်တာမန်စားလောက်ယုံတောက်လောက်ယုံဘဝမှာပဲရှိနေလိမ့်မယ်။ Come on ဖျားသခင်သူသားသမီးတွေကိုတာမန်ဘဝမှာနေစေချင်တာမဟုတ်average ဘဝမှာဖျားခဲ့ပြီတော့မှမရှိစေချင်ပြင်းမြဘဝသူများနဲ့တန်းတူအတူတူပဲဆိုရယ်အဲ့လိုများဘဝမှာဖျားရှိစေချင်တာမဟုတ်ကျမတို့ကိုအောင်မြင်စေချင်တဲ့ဖျား hallelujah တယောက်နဲ့တယောက်တို့တူမှာမဟုတ်ဘူးအောင်မြင်တဲ့နေပယ်တွေဒါပေမဲ့ဖျားခင်ကျမတို့အောင်မြင်စေချင်တယ်ကျမတို့သူထားထားတဲ့ potential အဆုံးထိတိုက်အောင်သွားတဲ့သူဖြစ်စေချင်တယ်အာမင်အဲ့တော့ဂျာကျမတို့ကျမပြောတာသင်ပြဿနာသင်မလုံလောက်ခြင်းသင်အစင်မပြေခြင်းဒီအရာတွေကသင်တိုးတက်ဖို့ရန်အတွက်တွေးရတာဖြစ်တယ်။အာမင်။အဲ့တော့အရေးကြီးတာကျမတို့ဘလို့အသုံးပြုလဲဆိုတာနဲ့ပဲဆိုင်တယ်ကျမတို့နဲ့ပဲဆိုင်တယ်။အချို့လူတွေကဖိအားတွေများရင်စိတ်တက်ကြတယ်လို့ဖိအားတွေများရင်စိတ်ညစ်တယ်လို့ဟုတ်လားအဲ့ဒီအပိုင်းကိုသုံးလိုက်ကြ negative ဘက်ကိုသူကသုံးတယ်ဒါပေမဲ့အချို့လူတွေကကြတော့ဖိအားများရင်အလုတ်ပုတ်ပြီးတယ်ဆိုရယ်စိတ်ဓာတ်ကိုသူကထားတယ်စိတ်ဓာတ်ကိုမွေးတယ်သူကဖိအားများရင်ငါပို့ပြီးတော့လုတ်ပို့ပြီးတယ်ပို့ပြီးတော့လည်းငါနော် creative ဖြစ်လာတယ်ငါပို့ပြီးတော့ကောင်းအောင်လုပ်ဖို့ရန်အတွက်ဖြစ်လာတယ်ဆိုရယ် positive ဘက်ကိုသုံးတယ်အဲ့တော့သင်ဘယ်လိုဘက်ကိုသုံးမလဲဆိုတာကျမတို့နဲ့ပဲဆိုင်တယ်အာမင်အဲ့ရုံးကန်ရတာတော့လူတိုင်းကြုံရတယ်ဒါပေမဲ့အဲ့ဒီထဲကနေဘလို့ရလက်ကိုဖြစ်အောင်သွားမှလေးဆိုတာကျမတို့နေပဲဆိုင်တယ်လူတွေကိုစိတ်ဆိုးအခြေအနေတွေအပြစ်တင်ဒေါသထွက်အဲ့ဒီနေရာမှာကျမတို့ရဲ့ energy ကိုအသုံးပြုမလား energy ကျမတို့အားလုံးက energy ရှိ energy ကိုကျမတို့ကအသုံးပြုရနေတိုင်းလုပ်နေကြတာဖြစ်တယ် energy မရှိရင်အခုတော့မှကျမတရားဟောချက်နားမထောင်နိုင်တော့အိပ်ပျော်နေလောက်ပြီကျမတို့အားလုံးက energy ရှိတယ်။အဲ့ဒီ energy ကို negative အရာတွေလုပ်ဖို့အသုံးပြုတယ်။ဒါပေမဲ့ positive အရာတွေလုပ်ဖို့အသုံးပြုတယ်။ကိုရောကျွန်ုပ်ကိုကူညီပါဆိုပြီးသင်ဆူတောင်းမလား။ဒါပေမဲ့ဖျားသခင်ထံကနေ bro ideas တွေတောင်းမလား။ဒါပေမဲ့အဲ့ဒီ ideas တွေကိုစတင်ပြီးစူးစမ်း account တွေပေါ်တဲ့အလုပ်ကိုသင်လုပ်မလား။အာမင်။သင် energy သင်ဘယ်အတွက်သုံးမလဲ။ရွေးချယ်ရမယ်။ဘာကြောင့်မလို့လဲဆိုတော့ပြဿနာတွေအားလုံးရဲ့အတူတူပြဿနာတွေနဲ့အတူတူအမြဲတမ်းမှာအခွင့်ရေးအသက်တွေဟာပါလာတာဖြစ်တယ်။အောင်မြင်ဖို့ရန်အတွက်အခွင့်ရေးအသက်တွေပါလာ။နောက်တစ်ဆင့်တင်သွားဖို့ရန်အတွက်အခွင့်ရေးအသက်တွေပါလာ။ပြဿနာတွေဟာပြဿနာကြီးပဲလာတာမဟုတ်ဘူး။သူနဲ့အတူတူလာတဲ့သူဖြစ်ရဲ့အဲ့ဒါကတော့အခွင့်အရေးဆိုတဲ့အရာပဲဖြစ်တယ်။ပြောပါဦး။ငါအခွင့်ရေးကိုပြဿနာထဲမှာယူမယ်။
Amen. ပြဿနာတွေမှာခွင့်ရယူပါ။ပြဿနာတွေမှာပြဿနာဝယ်မယူပါနဲ့ Amen. အဲ့တော့ကျမတို့နေဆိုင်ကောင်းတဲ့ဘက်အသုံးပြုမလားဆိုးတဲ့ဘက်ကိုအသုံးပြုမလားအဲ့တော့ဒီနာကျင်မှုကပုံစံမျိုးစုံနဲ့လာတတ်ပါတယ်ကျမတို့အသက်တာထဲမှာတော့စီးပွားရေးအပြင်ခုနလိုရာကုတ်လိုငွေကြေးမလုံလောက်မှုအပြင်လာတတ်တယ်ဟိုမှာအေးသထားလိုမျိုးအေးသထားဆိုရင်သူတို့ကနော်ဒီ ပါရှားနိုင်ငံမှာတွားပြီးတော့ကျွန်ဖြစ်ရောင်းစားခြင်းခံရတဲ့အဲ့ဒီအချိန်မှာတော့သူတို့ကိုဣသရေလတိုင်းပြည်ကိုပါရှားနေရလာပြီးတိမ်းသွားတဲ့အချိန်ဖြစ်တယ်အဲ့ဒီမှာသူကဖျားသခင်ရွေးကောက်မှုနဲ့အတူနန်းတော်ထဲမှာနေရာကြတဲ့ဘုရင်မတယောက်ဖြစ်လာတဲ့ပါရှားနိုင်ငံမှာပြည်လေဒါပေမဲ့ဘာကြောင့်ရလေဆိုတော့ဟာမန်ဆိုတဲ့လူကဂျူးတွေကိုအယံမုန်းတယ်ဟာမန်အဲ့တော့ဒီဂျူးတွေကို မျိုးတုံးတက်ဖို့ရန်အတွက်ဘုရင်စီမှာခွင့်တောင်းပြီးဘုရင်ကလည်းသဘောတူပြီးတခါတည်းခွင့်ပြုလိုက်တယ်သဘောတော့officially ဂျူးတွေဟာသေဖို့အမိန့်ကြတဲ့လူတွေဖြစ်သွားတယ်တရားဝင်လူလို့သတ်မှတ်ခံရတဲ့လူတွေဖြစ်သွားတယ်စမ်းကြည့်လေလူတယောက်ရဲ့အသက်ကိုတရိတ်ဆန်ထက်တောင်မှပို့ပြီးတော့သူတို့ကလွယ်လွယ်နဲ့တက်ဖို့စဉ်းစားတယ်ဆိုကြတဲ့ကလူလူလို့မတက်မှတ်တာနဲ့အတူတူပဲကျမတို့လည်းတခါလေးမှာမြန်မာလ
ွယ်ပြားခြင်းမို့မိင်္ဂလိမို့လို့ဆိုအနေခံရရှိရ discrimination နဲ့ဒါဟာလေ discrimination တခုပဲဂျူးတွေမို့လို့တသက်ကိုမုန်းတာဂျူးတွေမို့လို့တသက်ကိုနှိမ့်တာဒီဒီပြင်းထန်တဲ့အရာကြီးဘယ်နှယောက်ကြိုက်လဲမကြိုက်ဘူးလူပြူလူမင်းခွဲခြားတဲ့ရမိမယောက်ျားခွဲခြားတာဟာလားဒီခွဲခြားမှုတွေကိုကြုံရတယ်ဒါပေမဲ့မိတ်ဆွေသိလားတခါတည်းမှာကျမတို့မကြုံချင်ပေမဲ့လည်းကြုံရတယ်တက်တက်တင်းနဲ့တိုးလာပြီဆိုရင်သိပါအဲ့ဒီအထင်းမှာစိတ်တကြဖို့ရန်အတွက်မဟုတ်ဖယားကကျမတို့အတွက်တိုးတက်ဖို့ရန်အတွက်အခွင့်အရေးပေးလိုက်တာဖြစ်တယ်ဟာလေလုယာပြောပါအောင်တိုးတက်ဖို့အခွင့်အရေးရှိသေးတယ်ငါတိုးတက်ဖို့ငါကြုံရတာပြဿနာတွေကိုကျမတို့ကြည့်တဲ့အခါမှာစိတ်ပြည့်စရာဖြစ်မမြင်နဲ့တော့ငါတိုးတက်ဖို့အတွက်ဖခင်က next level ငါ့ကိုပို့ပေးခြင်းလို့ပေးတွေ့တာလို့ကျမတို့စပြီးတော့မြင်ရအောင်အဲ့ဒီမှာအေးသထာအတွက်အဲ့ဒီအရာသူကြုံရအေးသထာတယောက်ပဲမဟုတ်ဘူးသူ့ရဲ့ဦးလေးသူ့ရဲ့နော်နိုင်ငံသားတွေဂျူးလူမျိုးတွေအားလုံးကြုံရတယ်ဒါပေမဲ့အဲ့ဒါဘာဖြစ်ဖို့ရန်အတွက်ဖြစ်လာလဲသိလားအေးသထာကိုဖခင်ကကြီးစွာအသုံးပြုဖို့ရန်အတွက်ဖြစ်လာသူနဲ့သူ့ရဲ့လူမျိုးတွေအစာရှောင်ကြတယ်သုံးရက်ရေလည်းမတောက်ဘူးအစာလည်းမစားဘဲနဲ့နိုင်ငံကိုဖျားသခင်ကယ်နှုတ်ပေးပါဆိုပြီးတော့သူတို့ဆူတောင်းကြတယ်ဆူတောင်းပြီးတဲ့အခါမှာဖျားသခင်စီကနေအိုင်ဒီယာတောင်းတယ်ကိုတော့ကျွန်တော်ဘေးကျမဘယင်းစီကိုဘယ်လိုချင်းကပ်ရမလဲဘယ်အချိန်မှာချင်းကပ်ရမလဲဘယ်လိုပုံစံနဲ့ချင်းကပ်ရမလဲပြီးရင်ဘယ်လိုမျိုးဖြေရှင်းရမလဲဒီပြဿနာကိုဒီပြဿနာအတွက်ဟာမန်ကိုဘယ်လိုမျိုးဆုံးမရမလဲဘလိုမျိုးဟာမန်ရဲ့အကြံစီကိုပြအောင်လုပ်ရမလဲဖျားကင်စီကနေအေးသထားအကြံဉာဏ်တောင်းတယ်အကယ်လို့ဒါဟာမန်ဒါဒီလိုမျိုးလူမျိုးတုံးတက်ဖြတ်မယ်ဆိုရဲအမိန်ကိုထွက်လာအောင်မလုပ်ဘူးဆိုအေးသထားဒီအလုပ်တွေလုပ်ဖြစ်မှာမဟုတ်ဒီအလုပ်တွေမလုပ်ဖြစ်အေးသထားဘာပဲဖြစ်သွားမလဲသိလားအလပိုင်ရှင်ယူဒာလူနော်ဒီဂျူးလူမျိုးတွေရဲ့ဘယင်မတယောက်ဆိုတာပဲဖြစ်သွားမယ်သူကတမိုင်းမှာဘာမှလုပ်ခဲ့တဲ့သူဖြစ်လာမှာမဟုတ်သူဟာဘာမှမဖျားသုံးပြုခဲ့တဲ့လူတယောက်ရဲရဲနဲ့အမျိုးသမီးတယောက်ညံကောင်းတဲ့အမျိုးသမီးတယောက်တော့အဖြစ်သူဟာမှတ်တမ်းတင်ခြင်းခံရတဲ့လူဖြစ်လာမှာမဟုတ်ဒါပေမဲ့သူဟာလှပတဲ့လူတယောက်ဖြစ်ရုံသာမကောက်ရဲရဲနဲ့သူညံကောင်းသောသူတစ္ဆာရှိသောသူလူမျိုးတွေကိုကယ်တင်သော Savior တယောက်အနေနဲ့ယေရှုခရစ်တော်ရဲ့နော်လာမယ့်အရာကိုပုံရိပ်အဖြစ်ပြတဲ့သူတယောက်အနေနဲ့မတည့်ရခွင့်ရတဲ့လူတယောက်ဖြစ်လာတယ်။ဘာကြောင့်မို့လို့လဲ?ပြဿနာကြောင့်။အဲ့ဒီပြဿနာကြောင့်ဖယားသခင်စီသူတိုးဝင်ဖြစ်လာတယ်။ဖယားသခင်ကိုပို့ပြီးတည်တဲ့သူဖြစ်လာ။အစတော့ကဣသထာအဲ့ဒီနိုင်ငံရေးကိစ္စတွေသူစိတ်မဝင်စား။မော်ဒကေးကတော့ပြန်ပြောလိုက်သေးတယ်။ကျမလုံနိုင်မယ်မထင်ဘူး။ဒါပေမဲ့သူပြဿနာနဲ့တကယ်တွေ့လာခါမော်ဒကေးကပြောတယ်။ဟေးငါတို့တည်မင်းရောလွတ်မယ်လို့ထင်လား။ဟာငါဘာတည်မင်းကိစ္စဖြစ်နေပြီ။အာမင်တခါလေးကြိုက်ကျမရောအဲ့ဒီကျင်းတဲ့ချက်တဲ့အထိမရောက်မချင်းကိုယ့်ရဲ့အစွမ်းစတွေဘယ်တော့မှမထုတ်တော့ဘူး။ကိုယ့်ရဲ့အထဲထဲမှာလုံနိုင်စွမ်းတွေရှိတယ်။ဉာဏ်ပညာတွေရှိတယ်ရဲရင်ခြင်းတွေရှိတယ်။အဲ့ဒီပြန်ပါလေးရှိတယ်သိလား။မျက်နှာသာလေးဖရားသခင်ပေးချင်တယ်။မျက်နှာသာလေးရှိတယ်။ဒါပေမဲ့ကျမတို့ဟာအဲ့ဒီချက်တဲ့အထိမရောက်ဘူးဆိုကျမတို့မထုတ်တော့ဘူး။ဖရားသခင်ဒီနေ့တင်ကိုပြောနေတယ်ငါသားငါသမီးတင်ကြုံနေရတဲ့အရာတွေအကြောင်းမကြုံရတာမဟုတ်ငါဟာဒီချိန်တွေမှာတင်ကိုတိုးတက်စေချင်တယ်တိုးတက်စေချင်တယ်
အာမင်ဟာလေလုယာအာမင်အဲ့တော့အခွင့်အရေးတွေကအမြဲတမ်းမှာနာကျင်မှုနဲ့အတူတူလာတတ်တယ်ကိုဗစ်ဖြစ်တယ်ကိုဗစ်ကတော့အားလုံးအတွက်ထိခိုက်မှုတွေရှိတယ်စီးပွားရေးသမားလေးထိခိုက်တယ်နိုင်တော့လူငွေသမားနိုင်ငံရေးသမားကျောင်းပညာရေးသမားအားလုံးထိခိုက်တယ်အသင်းတော်တွေလည်းထိခိုက်ဒါပေမဲ့မိတ်ဆွေသိလားပြည်တနာနဲ့အတူတူပါပါလာလဲဆိုရင်အခွင့်အရေးပါလာတယ်ကိုဗစ်ကိုအခွင့်အရေးယူပြီးအသုံးပြုတတ်တဲ့လူတွေအများကြီးပေါ်လာတယ်။ COVID အပြင်ကျွန်တော်တို့ဆိုအခု international home stay တွေအစားပြုနိုင်လာတယ်။ဘာကြောင့်လဲ?ကျွန်တော်တို့အခွင့်အရေးကိုမြင်ပြီးတော့အသုံးပြုလို့ပြည်ထနာကြောင့်ကျွန်တော်တို့အကြီးအကျယ်ဆူတောင်းတယ်။အဲ့ဒီခါမှာဖျားခင်ဉာဏ်ပညာတွေပေးလာတယ်။နီလန်းသစ်တွေဖွင့်ပြလာတယ်။သူရဲ့နောက်ဆုံးသောကာလမှာသူအလုပ်လုပ်ချင်တဲ့ပုံစံတွေတစားတစားနဲ့ကျွန်တော်တို့ပို့ပြီးတော့မြင်လာရတယ်။အာမင်အဲ့တော့အခွင့်အရေးဆိုတာဖခင်တခင်ကကျမတို့ကိုမြင်စေခြင်းနဲ့အမြင်နာကျင်မှုတွေနဲ့အတူတူလာတယ်ယုံကံမှုတွေနဲ့အတူတူလာတယ်ဒါမဲ့တုံ့တန်ချက်26ငယ်56မှာဒီလိုပြောတယ်ပြင်းကြည့်တော်သူသည်မိမိလက်ကိုအိုးနိုင်သွင်းတော်လဲတဖန်နှုတ်၍မိမိပါးစပ်တို့ခွင့်ရလဲစိတ်ညစ်တတ်၏ပြင်းကြည့်တော်သူကငါသည်အကျိုးအကြောင်းကိုပြတ်တတ်တော်သူ9ယောက်ထက်သာပြီးပညာရှိသည်ဟုကိုယ့်ကိုယ်ကိုထင်တတ်၏အမေပြင်းကြည့်တဲ့သူအဲ့လိုပြောတဲ့အခါမှာတော့ကျမတို့ lazy ဖြစ်တဲ့လူလို့ပဲကျမမသုံးလို့ပါဘူးပညာမဲ့တဲ့သူလို့ကျမတို့ဒီမှာမြင်တယ်ပညာမဲ့တဲ့သူဟာအကြောင်းပြချက်အများတန်းရှိရယ်ကိုလက်ကိုတဲ့အိုးတွေကနေပြီးတော့နှုတ်ပြီးပါးစပ်တွေခွင့်ရမယ်ဆိုရင်တော့မာတဲ့ तू ကစိတ်ညစ်တယ်ပဲ तू ကပြောလိမ့်မယ်တဘောကဘာလဲအစားတောက်တွေရှိနေပြီးပါးစပ်တွေထဲလို့ရနေတယ်ပိုးကြွေဝနေတယ်ဆိုတော့ तू ကစိတ်ညစ်တယ်တင်းတင်းနဲ့ဒါပဲလုပ်နေလားတေးပစားနေရင်စိတ်ညစ်တယ်အစင်မပြေဘူးဒုက္ခပါပဲနိုင်ငံကြီးကလည်းမကောင်းစီးပွားရေးလည်းမကောင်းနောင်ကျမကြီးကလည်းမကောင်းဒါပဲပြောနေလားစိတ်ညစ်တယ်ပဲပြောနေသူကပညာမဲ့တဲ့သူဖြစ်တယ်ဒါမှမဟုတ်ပညာရှိတဲ့သူကတော့ပြည့်တနာတွေအแทမှဘုရားသခင်ထံတိုးပင်တယ်ဘုရားသခင် idea စီဘုရားသခင်ပေးတဲ့ညာမာရီအသုံးပြုပြီးတော့ဘုရားခင်ရောက်စေခြင်းနဲ့ပန်းတိုင်းကိုရောက်အောင်သွားတယ် hallelujah အာမင်ပြည့်တနာတွေထဲမှာဘုရားခင်အသင်ကိုစီပွားရေးနဲ့ပတ်သက်တဲ့ idea ကောင်းတွေပေးလာလိမ့်မယ်။အာမင်။ချိုးလူတွေစတင်ပြီးဖခင်မျက်မှောက်တော်တွေများများတိုးဝင်ဖို့လိုတယ်။အချိုးလူတွေစတင်ပြီး business နဲ့ပတ်သက်ပိုလေးလာဖို့လိုတယ်။ hallelujah ဖခင်ကတည်းကပြောနေတယ်ငါသားမင်းအလုပ်ပြုတ်နေလား။ကိစ္စမရှိဘူး။ငါမင်းကိုကိုယ်ပိုင်လုပ်ငန်းပေးခြင်းတယ်။ hallelujah အချိုးလူတွေစတင်ပြီးတော့အရင်နှီးတယ်နော်ကျမတို့ဟာဟိုလုပ်ငန်းကနေပြီးတော့ရင်းနှီးမြုပ်နှံမှုတွေလုပ်လို့မရတော့ဘူးဆိုပတ်စံတွေပြန်ထွက်လာဘုရားတခင်ပြောတယ်စိတ်တကြဘူးမဟုတ်ဘူးပိုကောင်းတဲ့နေရာမှာငါရင်းနှီးမြုပ်နှံစေချင်လို့ဖြစ်တယ်ငါသံနာထောင်မှာဒီဘုရားတခင်တင်းကိုလမ်းပြပေးမှာဖြစ်တယ်အာမင်ဆုံးရှုံးမှုတွေကြောင့်စိတ်ပြည့်မဲ့လူတွေမဟုတ်ဘူးဘုရားသားသမီးတွေကပိုကောင်းဖို့ရန်အတွက်ကြုံရတာဖြစ်ပါတယ်အာမင်ကိရောင်ကြည့်ပါကိရောင်ကစပားလှိနေတဲ့လူတယောက်ဟိုးပြဿနာတွေတိုက်ပွဲတွေထဲမှာတော့သူစပားလှိမပြတ်ဘူးကျမတင်နေသူစံကုန်တယ်လားတော့မသိဘူးနော်အဲ့တော့ကျမမသိပါဘူးဥပမာပေးတာပါတပိုးကတော့အလုပ်တောင်းလုပ်တာမပြတ်ဘလောက်အလုပ်ကြိုးစားတဲ့လူလဲတမဲသူ့ကိုကောင်းငွေတမန်လာတွေ့တော့အချင်းခွန်အကြီးတော့စစ်တူရဲလို့ပြောသူပါပြန်ပြောလေသီလားကျွန်တော်ကငယ်တော်သူဖြစ်ပါတယ်ကျွန်တော်ကညံ့တော်သူဖြစ်ပါတယ်ကျွန်တော်အမျိုးကအယုတ်ဆုံးအမျိုးပါအဲ့ဒီမှာမှကျွန်တော်ကအငယ်ဆုံးတော်သူပါငယ်ဆုံးဆိုတာအသက်ငယ်တာကိုပြောတာမဟုတ်ဘူးအစင်ငယ်ဆုံးလို့ပြောချင်တာသူကတို့ negative နဲ့ပြည်နေတဲ့ negative man ဖြစ်တယ်။လုံးဝသူကတို့အကောင်းမမြင်ဘူး။ကြိုးစားနေတယ်။လှုပ်ဆောင်နေတယ်။ဖခင်ကမြင်တယ်ဒီလူကစစ်သူရဲ့ဖြစ်တယ်။ဒါပေမဲ့သူကတို့ကမမြင်ဘူး။ဒီနေ့ပြဿနာတွေထဲလဲရောက်ရောဟိုမှာကောင်းငင်တမန်နဲ့လဲတွေ့ရော तू ကပြောတယ်။မင်းဟာခွန်အားကြီးတဲ့စစ်သူရဲ့ဖြစ်တယ်။ mid run လူတွေတမုတ်တရားသေးလုံးနဲ့အမြများပြတဲ့ရန်သူတွေမင်းနဲ့မင်းရဲ့အဖွဲ့လူ300ကနိုင်လိမ့်မယ်။ပြဒနာရီတဲမှာဘာဖြစ်ဖို့ဖြစ်လာလဲကိုဘသူလဲဆိုတော့တိဖို့ရန်အတွက်ဖြစ်လာဒီနေ့အချို့သောလူတွေဖယားကပြဒနာရီနဲ့တင်အလကားပေးတွေ့တာမဟုတ်ဘူးတင်ဘသူလဲဆိုတော့တင်ကိုမြင်စေချင်လို့ဖြစ်တယ်ကျွန်မပြဒနာရီနဲ့ကြုံရတယ်ကျွန်မပြဒနာရီကိုဖြေရှင်းရဲစာရာအေးကဘလောက်တန်မာလာရေးဆိုတော့ကျွန်မသိလာစာရာအေးကဘလောက်ညံကောင်းလဲဆိုတော့သိလာစာရာအေးအထင်းမှာအသက်ရှင်နေဖယားရှိတာဖြစ်တဲ့ဘာမဆိုကျွန်မလုံနိုင်နေဆိုတော့ပြဒနာရီကိုကျွန်မကြော်ဖြတ်ရင်းနဲ့ကျွန်မသိလာတာဖြစ်တယ်Hallelujah. ကျွန်တော်အားပေးခြင်းနဲ့ချို့လူတွေကိုယ့်ကိုယ်ဘာလို့လဲဆိုတာစတင်သိရမယ့်အချိန်ရောက်လာပြီဖြစ်တယ်။ဒါဝိတ်အတွက်ဒါဝိတ်ဟာတာမန်တိုးချောင်းသားလေးပါ။ဒါပေမဲ့သူ့ကိုဘုရင်ဖြစ်ရှင်မွေလာလာပြီးတော့ဗိသိက်တယ်။ဘသူကမှသူ့ဘုရင်ဖြစ်မသိသေးဘူး။ဒါပေမဲ့ရှောလို့ထောင်းထောင်းဒါဝိတ်အတောင်းတောင်းဆိုပြီးတော့အော်ဟစ်ပြီးတော့လူတွေချီးမွမ်းရတဲ့အချိန်တွေအထိဖြစ်လာ။ဘသူကြောင့်လဲ?ဂေါလျက်ကြောင့်။ဂေါလျက်ဆိုတဲ့ပြဿနာတော့မရှိဘူးဆိုရင်ဒါဝိတ်ဟာ
ဘယင်ဖြစ်တယ်ဘုရားပေးသိတယ်ဆိုဘယ်သူမှတော့သိမှာမဟုတ်ဒီပြဿနာတွေကသင်ကိုသင်သွားရမယ့် position ကိုရအောင်တွန်းပို့ပေးလိုက်တာဖြစ်တယ်အာမင် hallelujah ယောသတနေ့မှာလူတွေအားလုံးကိုကေစေမဲ့လူတယောက်ဖြစ်လာမယ်ကေတင်ရှင်တယောက်ဖြစ်လာတမက်သူ့ကိုရီးယားသူ့ကိုရောင်းစားပြစ်လိုက်တယ်သူနားလည်မှာမဟုတ်ပါဘူးဒါပေမဲ့အဲ့ဒီရောင်းစားခြင်းကြောင့်မို့လို့သူသွားရမယ့်ဘန်းနိုင်လေးကိုသူရောက်လာတယ်ဒီနေ့ကျိုးလူတွေကိုကြုံနေရတဲ့အရာကြောင့်စိတ်တမကြပါနဲ့။ဖျားကင်းဒီတဲ့ကိုဘယ်တော့မှမဆုံးရှုံးစေ။ပိုကောင်းမှုရန်အတွက်ပေးတွေ့တာဖြစ်တယ်။ပြောမှာပိုကောင်းမှုရန်အတွက်ဖြစ်လာမယ်။ hallelujah အဲ့နာကျင်ခြင်းတွေကနေပြီးသင်ရဲ့ပန်းတိုင်းဟာပိုပိုပြီးနီးလာမှာဖြစ်ပါတယ်။အလိမ်မခံပါနဲ့။သင်နာကျင်နေလို့ပန်းတိုင်းနဲ့ဝေးနေပြီလို့ဝေးမခံပါနဲ့။အချို့သချင်းတွေရှိရလေ။နာကျင်ခြင်းများနဲ့ပန်းတိုင်းနဲ့ဝေးဆိုလာပါလေ။နော်ကျမတို့မသိပါဘေးပါလေ။ဒါပေမဲ့အဲ့ဒါမမားတဲ့နာကျင်ခြင်းခံရနိုင်တဲ့ပန်းတိုင်းနဲ့ဝေးမှာမဟုတ်ဘူး။နာကျင်ခြင်းနဲ့ကနေပန်းတိုင်းနဲ့ပုံနီးလာမယ်။ဒါဝိနီးခဲ့တယ်၊ယောသတ်နီးခဲ့တယ်၊ယာကုပ်နီးခဲ့တယ်။နာကျင်ခြင်းများတဲ့ပန်းတိုင်းနဲ့ကိုပို့ပြီးတော့နီးလာမယ်။ဟာလေလုယာပြောပါဦး။နာကျင်ခြင်းနဲ့ကနေငါပန်းတိုင်းနဲ့ပုံနီးမှာဖြစ်တယ်။ဟာလေလုယာမင်းနာကျင်ခြင်းနဲ့သင်ယေရှုတင်လိုက်မယ်။ဖရားသခင်ကို။အိုးကိုရောအဲ့ဒီကကြုံခဲ့လို့ဗော။ကျွန်တော်လာခစားမဖြစ်ဘဲနဲ့ကိုပိုင်စီးပွားရေးလုပ်ငန်းရှင်ဖြစ်လာ။အိုးကိုရောကျွန်တော်အဲ့ဒါကိုကြုံခဲ့လို့ဗော။ကျွန်တော်ယုံကြည်ခြင်းပုံကြီးလာတာ။အဲ့ဒါကိုကြုံခဲ့လို့ဗော။ကျွန်တော်ပို့ပြီးတော့ဉာဏ်ပညာနဲ့ပြည့်စုံလာတာ။ပို့စူးစားဖို့ဖြစ်လာ။ပို့ပြီးတွန်းအားပေးတဲ့အရာဖြစ်လာတာ။ hallelujah အာမင်။နာကျင်မှုတွေကနေဒီထဲမှာရှင်ဘုရင်နေပေါ်လာလိမ့်မယ်။ဒီနာကျင်မှုတွေကနေတမရတွေပေါ်လာလိမ့်မယ်။ဒီမြင်နေဟာနိုင်ငံရေးမှာငါကိုယ်တိုင်လုံးမရတော့မယ်ဆိုပြီးတော့เนาะအချို့လူတွေစပြီးတော့လုပ်ဖို့ရန်တော့ဖြစ်လာမယ်။ဒီနာကျင်မှုတွေကနေရှေ့နေတွေပေါ်လာလိမ့်မယ်။နာကျင်မှုတွေကနေဆရာဝန်တွေပေါ်လာလိမ့်မယ်။အရင်ဆင်းရဲတဲ့နေမြေတွေတွားတော့နာကျင်ရနှလုံးသားတွေခြေကွေးရသင်မဲခြေကွေးတော့မဟုတ်ဖျားလေးခြေကွေးတယ်။အဲကြောင့်ဖျားသင်ခြေကွေးခိုင်းတာ။သူခြေကွေးတဲ့ရောက်သင်ထဲ့ပေးတာ။အဲ့ဒီကမှသင်စဉ်းစားငါဆရာဝန်လုံးမယ်ဒီလူတွေလူနာတွေမသေးသင်မဲနဲ့မသေးရအောင်ငါဆရာဝန်လုံးမယ်။နာကျင်မှုကြောင့်မလို့ဟာဖရားရောက်စီခြင်းနဲ့ပန်းနိုင်နဲ့ပုံနီးလာတာဖြစ်တယ်။နာကျင်မှုကြောင့်မလို့ဝိညာဉ်တော်နဲ့ပြည့်ဝတဲ့ mega church တွေပေါ်လာလိမ့်မယ်။နာကျင်မှုကြောင့်မလို့အနာရောဂါငြိမ်းချမ်းမှုဆောင်တဲ့ဆရာတွေအများကြီးပေါ်လာလိမ့်မယ်။နာကျင်မှုကြောင့်မလို့ကြွေဝတဲ့စီးပွားရေးသမားတွေပေါ်လာလိမ့်မယ်။မြန်မာနိုင်ငံဆင်းရဲတယ်။ဒါနာကျင်လား။ကျမနာကျင်တယ်။ကျမဆင်းရဲသားတွေကိုကျမကြည့်တယ်။ကျမလာတိုင်းလဲကူညီတယ်။တလားတလားလေပို့ပို့ကူညီတယ်ပို့ကူညီလေးလေးစင်ရဲ့ချင်းပမပြောက်သွားပါစင်ရဲ့ချင်းဒီတိုင်းပဲရှိနေကျွန်မစဉ်းစားဒီလိုတွေပြဿနာပေးလို့မရတော့အလုပ်တွေပါပေးရတော့မယ်နောက်ဆိုကျွေဝတဲ့စီးပွားရေးသမားဖြစ်မှာပဲသူတို့ကိုကျွန်မတို့အလုပ်ပေးနိုင်မှာဖြစ်တယ်ကိုယ်တိုင်တော့မှအလုပ်သမားဖြစ်နေသူများဘလို့အလုပ်ပေးမှာဒီမှာယူပါယုံထားစီချင်းနဲ့လောလောဆယ်တို့သူများအလုပ်သမားဖြစ်ဖြစ်ပဲယူပါယုံထားမှာငါကိုပိုင်စီးပွားလုပ်မယ်လူတွေကိုပြန်ပြီးအလုပ်ပေးမယ်စင်ရဲ့သားတွေပပြောက်ရမယ်ကိုပိုင်လုပ်ငန်းနဲ့လှုပ်ဆောင်တဲ့လူတွေဖြစ်လာရမှာအာမင်ပစံမဲ့ပေးပစံမဲ့ပေးဒါပေမဲ့သူတို့အတွက်အလုံးမရှိဘူးနာကျင်မှုတွေကနေထွက်ပေါ်လာမှာအခွင့်အရေးတွေသမြင်တက်လာမယ် creative ideas တွေရလာဖယားခင်စီကနေကောင်းငင်ကလာတဲ့ divine creativities တွေဖယားခင်ပေးလာမယ်နာကျင်မှုတွေကနေထွက်ပေါ်လာမယ်အဲဒါမှကျွန်မပြောချင်တယ်သင်ဘာတွေဖြစ်နေလဲဆိုတာပဲမပြောပါနဲ့တော့ငါဘလို့ခံစားရတယ်ငါဘလို့နာကျင်ရငါဘာတွေဖြစ်နေဒီနာကျင်မှုတွေကနေငါဘေးကိုဆက်သွားမှာလေဆိုတဲ့အရာစပြီးစဉ်းစားပါ။နာကျင်မှုတွေကငါဘေးကိုဆက်သွားမှာ။ငါနာကျင်တယ်ဒါပေမဲ့ငါဆက်သွားမယ့်နေရာပါတယ်။ငါဒီနာကျင်မှုတွေကနေပို့ပြီးအောင်မြင်တဲ့သူဖြစ်အောင်လုပ်မယ်။ငါဒီနာကျင်မှုတွေကနေလူတွေကိုကူညီနိုင်တဲ့သူဖြစ်အောင်လုပ်မယ်။ငါဒီနာကျင်မှုတွေကနေပတ်ဝန်းကျင်ကောင်းကြီးဖြစ်စေတဲ့သူလုပ်မယ်။ငါဒီနာကျင်မှုတွေကနေဖျားနိုင်ငံတော်တည်ဆောက်တဲ့သူဖြစ်အောင်လုပ်မယ်။ငါဒီနာကျင်မှုတွေကနေနိုးထမှုတည်ဆောင်တဲ့သူဖြစ်အောင်လုပ်မယ်။ကျမလည်းနာကျင်မှုတွေကြုံရတာ။နာကျင်မှုတွေကြုံရတယ်။မလေးရှားမှာလာတဲ့ခါနိုင်ငံခြားသားဖြစ်တဲ့အတွက်ခွဲခြားဆက်ဆံမှုတွေကြုံရတယ်။နိုင်ငံခြားသားတွေကအထင်သေးတယ်မြန်မာဆိုတာနဲ့ဟိုစကားလေးဟိုဟိုမယုံဒီကမယုံဟိုစိတ်မချဒီကစိတ်မချအဲ့ကျွန်မဘာလို့လဲဆိုကျွန်မနာကျင်တဲ့အတွက်ကြောင့်မြန်မာလူမျိုးတွေအားလုံးကိုစားပြုတာဖြစ်တယ်ကျွန်မ။အဲဒါကြောင့်မလို့ကျွန်မဘာလို့လဲဆိုရင်သူများနိုင်ငံသားတွေထပ်ပို့တော်အောင်ကျွန်မလုပ်ပလိုက်တယ်။ကျွန်မသူများထပ်ပို့စူးစားတယ်ပို့ပြီးတော့ဘုရားခင်ထံမှာဆုတောင်းတယ်ပို့ပြီးတော့ဆက်ကတ်တယ်ပို့ပြီးတော့ယုံကြည်ခြင်းထားတယ်ပို့ပြီးတော့ခြေလှမ်းလှမ်းတယ်။ဘာဖြစ်သွားလဲ။နိုင်ငံသားတွေမြန်မာတွေအထင်မသေးရတော့ပြန်ပြီးမြန်မာတွေစီကနေပြန်ပြီးအကြဉျံတောင်းလာတယ်။ဟာလေလုယာအာမင်။နာကျင်မှုတွေကနေပြီးတော့ကောင်းတဲ့ဘက်ကိုကျွန်မလှည့်လိုက်တာဖြစ်တယ်။အဲ့လိုပြောလို့သူများကိုနှိမ်ပြီးပြောတာမဟုတ်သူများကိုနော်မကောင်းပြောတာလည်းမဟုတ်
ဒါပေမဲ့မိတ်ဆွေနာကျင်မှုကိုသင်ဟာအဲ့ဒီဒီအင်အားတစ်ခုကိုကောင်းတဲ့ဘက်ကိုသင်အသုံးမပြုဘူးဆိုရင်သူများတွေဆက်ပြီးဝေဖန်အောင်သင်ခံရငါတို့တနာပါငါတို့လူမျိုးတွေသူတို့နှိမ်မဲနှိမ်နေရအဲ့ဒီပြောလို့ဘာမှမထူးခြားလားနာကျင်မှုကောင်းတဲ့အရာအတွက်အသုံးပြုပါပို့ပြီးစက္ကပ်ဖို့ရန်အတွက်ဖြစ်ပါစေဟာလေလုယာကျမတို့မြန်မာလူမျိုးတွေမလေးရှားမှာ နိုးထားမှုတွေလောက်ကြတယ်ဖျားခင်ကကြီးမားစွာအသုံးပြုတယ်အခုဆိုရင်အသင်းတော်ကနေပြီးတော့နော်အေဝင်ဂေလိတွေလောက်ကြတယ်ကကျမတို့အသင်းတော်ကြောင့်သိတယ်မြန်မာဒီ UMC အသင်းတော်ကပဲနိုးထားမှုပဲပဝင်းကျင်ကနိုင်ငံခြားသားအသင်းတော်တွေကတော့ကျမတို့အသင်းတော်ကြောင့်သိတယ်မြန်မာဒီ UMC မြန်မာအသင်းတော်ကြောင့်နိုင်ငံခြားသားတွေတော့သိတယ်ဘာပြောလဲဆိုတော့ဟာအရင်နိုးထားတဲ့အဲ့ဒီမြန်မာတွေကြည့်မြန်မာတွေနိုးထ
င်ယူရမယ်နင်တို့ဘလို့အေးဝင်ကလေးလောက်တာဘလို့အသင်းတို့အသင်းသားတွေနှိုးဆော်တာလေဘလို့မျိုးမင်းတို့လောက်တာလေကျမတို့ပို့ပြီးဆူတောင်းခဲ့ကြတယ်နာကျင်လုံးလုံးဆူတောင်းတာဖြစ်တယ်ကိုရောကျမတို့မြန်မာလူမျိုးတွေအနေခံရတယ်အနေခံရတယ်ဒီမှာငရဲလေးထပ်သွားအောင်မယ်ဆင်းလေးဆင်းရတယ်ငရဲလေးထပ်သွားမတန်ဘူးကိုရောအေးဝင်ကလေးပို့ဟောမယ်ဟုတ်တယ်ကျမအလိုတကယ်တွေးခဲ့တာမြန်မာလူမျိုးတွေမြေကြီးမှာလဲဆင်းရင်သင်လဲငရဲထပ်သွားမယ်ဆိုမတန်တော့ဘူးလုံးဝဒါကြောင့်အေဝံဂေလိတရားကိုကျမတို့ပို့ပြီးတော့ဟောခဲ့တယ်။ပို့ပြီးတော့ကျမတို့တွေဖိုးခပေးခဲ့ကြ။ဒါပေမဲ့အဲ့ဒီအရာဘာဖြစ်ဖို့ဖြစ်လာ။ဖယားတခင်ဟာကျမတို့တိုးတက်စေခြင်းလို့ဖြစ်လာ။အာမင်ကြီးထွားလာဖို့ရန်အတွက်ရင့်ကျက်လာဖို့ရန်အတွက်ကျမတို့ပို့ပြီးတော့သူ့ရဲ့ပို့ဆောင်ပေးခြင်းနဲ့ပန်းနိုင်နေနီးလာစေဖို့ရန်အတွက်ဖြစ်လာ။အာမင်အာမင်ဒါပေမဲ့ဆွေးနားလေစေခြင်းလေ။ကျမတို့ဒီအရာတွေကိုကြုံရတဲ့အခါမှာနားလေမှာတော့မဟုတ်ပါဘူး။ကျမတို့နာကျင်မှုနဲ့ကြုံရတဲ့ခါတိုင်းမှာကျမတို့ယုံကံမှုတွေနဲ့ကြုံရတဲ့ခါတွေလွယ်တာတော့မဟုတ်ပါပြောရတာရမ်းလွယ်တယ်ဆရာမရေနော်ကြုံရတဲ့ကျွန်တော်ကျမဘွားကိုစဉ်းစားကြည့်ပါဦးချိုးလဲပြောလိုက်မယ်ဟုတ်တယ်တရက်ထဲနဲ့သင်ပြဒနာကြီးကပြေလည်သွားတာမဟုတ်တစ်နှစ်ကြိုင်လဲကြာမယ်ချိုးလဲ20နဲ့ချီကြိုင်လဲကြာမယ်အာဗြဟံဆိုရင်25နှစ်ချိုးလူတွေလဲကြာတဲ့သစိတ်ပြက်နေတဲ့လူလဲရှိမှာအားပေးခြင်းနဲ့ဒီအခြေအနေထဲမှာကျုံကံရတဲ့အခါမှာဘလို့စိတ်နေသဘောထားမျိုးရှိရမလဲဆိုတော့ကျမဝင်ကားသွားကြတယ်ယောဘဝိထုခန်းကြီး42အငယ်15မှာကျမနဲ့အတူဖတ်ရအောင်ယောဘဝိထုခန်းကြီး42အငယ်15တွေ့ပြီဆိုဖန် 1 2 3ကိုရိုဒီအလုံးစုံတို့ကိုတတ်နိုင်တော်မူကြောင်းကို၎င်းအကျဉ်စီတို့ကိုအဘယ်သူမျှမစီးတားနိုင်ကြောင်းကို၎င်းကျွန်ုပ်သိပါ၏ပညာမရှိဘဲအကျဉ်စီတို့ကိုမိုက်စေသောသူကအဘယ်သူနည်းတို့ရရင်အကျွန်ုပ်သည်နားမလည်နိုင်သောအရာတို့ကို၎င်းကိုယ်တိုင်မသိအံ့ဩ၍မကုံနိုင်သောအရာတို့ကို၎င်းပြောမိပါပြီနားထောင်တော်မူပါကျွန်ုပ်လျှောက်ပါမည်ကျွန်ုပ်မင်းလျှောက်သောအရာတို့ကိုသွန်သင်တော်မူပါသတင်းတော်ကိုအကျွန်ုပ်သည်နားနှင့်ကြားဖူးပါပြီယခုမူကားကိုတော်ကိုမျက်စိနှင့်မြင်ရပါ၏အဒါယောဘသူ့ရဲ့နော်ဒီ trials ကာလသူ့ရဲ့ cessation ကာလယုံကံခြင်းကာလနာကျင်ခြင်းကာလကြိုလာတဲ့ခါမှာပြောတဲ့စကားလေးပါသူဘာပြောလဲဆိုတော့ကိုတော်တဲ့ကျွန်တော်နားမလဲဘူးတဲ့ကျွန်တော်ကြုံရတဲ့အရာကိုကျွန်တော်နားမလဲ။ तू ဟာဖြောက်မှတ်တဲ့လူတယောက်။ဖယားကိုတိတ်ချစ်တဲ့လူတယောက်။ဖယားရဲ့ရှေ့မှာအပြစ်ကင်းအောင်တတ်ရှင်တယ်။ तू သားသမီးတွေကိုလည်းလမ်းမမအောင်အမြဲစုံတင်တဲ့လူတယောက်။အနေနဲ့ဒီလောက်နာကျင်မှုကြီးဘာကြောင့်ကြုံရတာလဲဆိုတော့ तू လုံးဝနားမလဲနိုင်။အဲ့ဒါကြောင့်မလို့ तू ပြောရဲ။ကျွန်တော်နားမလဲတဲ့အရာကျွန်တော်မသိအံ့ဩ၍မကုံ။ဒါပေမဲ့ तू ဘာပြောလဲ။နိုင်သောအရာတို့ကို၎င်းပြောမိပါပြီ။ तू ဘာပြောလဲဆိုအစတော့ကတော့ तू ဖះရောအဲ့ဒီခြေနေထဲမှာချီးမွမ်းတယ်နော်ဖះခင်ပေးတယ်ဖះခင်ရုပ်ပိုင်ခွင့်ရှိရယ်ဖះနာမဘုံကြီးပါစေဆိုချီးမွမ်းတယ်ဒါပေမဲ့အခန်းကြီးတစ်ခန်းပြီးတစ်ခန်းကြော်လာတော့နော်အခြေအနေတစ်ပြေးပြေးနဲ့ကြာလာတော့အခြေအနေတွေကကောင်းလာမလားလို့စဉ်းစားပြင်မဲ့ဆိုးတဲ့ဘက်ကိုရောက်လာတော့တခါလေးမှကျမတို့လည်းမျောလင်းခြင်းနဲ့ယုံကြည်ခြင်းနဲ့ကုံဆုံးခြင်းနဲ့အခြေအနေရောက်လာတတ်တယ်ကျမတို့ယုံကံမှုတွေထဲမှာဒီခါဒီမှာကျမခုနပြောတာကတော့အစအနေဆုံးကတစ်စက္ကန့်အတွင်းဖြစ်သွားတယ်လို့ပဲလို့သင်ခံစားပေမဲ့တကယ်လက်တွေ့ဘဝမှာအဲ့လောက်မြင်ကျင်မှလည်းမြင်လိုက်မယ်။ဂျားထဲမှာသင်ဖြတ်ကျော်ရတဲ့တတ်တောင့်တတ်တာမဖြစ်တဲ့ကာလနာကျင်မှုတွေခံစားရတဲ့ကာလသင်ကြုံရလိမ့်မယ်။ဒါပေမဲ့မိတ်ဆွေသိလားအဲ့ဒီကာလထဲမှာကျမတို့ဟာကိုမသိတဲ့အရာတွေကိုမပြောမိဖို့တိတ်အရေးကြီးတယ်။
ကိုမတိတဲ့အရာတွေကိုမပြောမိဖို့ရန်အတွက်အရေးကြီးတယ်။အချို့လူတွေကိုမတိတဲ့အရာတွေကိုကိုတိတယ်လို့လည်းရှောက်ပြောတယ်။ဒါဒီလိုကြောင့်ရဖခင်ကိုတန်ခတ်တာဖြစ်မှာ။ဖခင်ကင်ဆိုတာမရှိပါဘူး။ဖခင်ငါတို့ဂယုမဆိုင်တော့။ဖခင်ငါတို့စွန့်ပစ်သွားပြီ။ဖခင်ကငါတို့ဖခင်ကအသက်မရှင်မှု။ ဖျားခင်ဆိုရှိသေးလားမြန်မာနိုင်ငံပြည်ထနာရေးနဲ့ဒီလိုရင်ဆိုင်ရတဲ့ကလူချို့တွေကပြောဖျားခင်ဆိုရှိသေးလားကျမအဲ့ဒါအချို့သောလူတွေစီကနေကြာကျမတကယ်စိတ်မကောင်းဖြစ်တယ်ဖျားခင်ကျမတို့စီကနေတန်ဖိုးထားတော့ရဆက်စေးနေတော့ရကျမတို့ယုံကြည်ခြင်းဖြစ်ပါတယ်ဖျားကင်တော့ယုံကြည်ခြင်းကုံဆုံးနေစကားမျိုးပြောပြီးဆိုရင်တော့တိတ်ကိုအနည်းငယ်များတယ် ကျမတို့စီကနေတန်ဖိုးထားတော့ရဆက်စေးနေတော့ရကျမတို့ယုံကြည်ခြင်းကုံဆုံးနေစကားမျိုးပြောပြီးဆိုရင်တော့တိတ်ကိုအနည်းငယ်များတယ်ကျမအားပေးခြင်းနဲ့ကျမတို့သက်သာမှာဒီ trials ကာလကဘလောက်ကြာလဲဘလို့ညံမလဲတယောက်နဲ့တယောက်တော့တူမှာမဟုတ်မသိနိုင်ဘူးဖခင်ခင်မဲ့သိတဲ့အခြေအုံပြောပါဦးဖခင်ခင်ရဲ့အခြေကအကောင်းဆုံးဖြစ်တယ်ဖခင်ခင်အကောင်းဆုံးအခြေမှာလှပဆိုဖန်ဆင်းတဲ့ဖခင်ဖြစ်တယ်ဟာလေလ
အောင်မြင်ရတဲ့ခွင့်ပေးရမယ်ပိုကောင်းတဲ့သူဖြစ်ရတဲ့ခွင့်ကိုပေးမယ်ငါဒီကာလပင်ကောင်းကြီးမတူတော့ဘူးတိုးပွားခြင်းနဲ့ငါအဆုံးသတ်ရမယ်ယောဘသက်တာလိုပဲသူဟာအချိန်နေပြီးတော့တခါနှစ်ဆသောကောင်းကြီးပြန်ခံစားရတယ်ဟာလေလုယာသူဆုံးရှုံးသွားသည်မြတ်အရာအားလုံးဘုရားခင်ပြန်ပေးတယ်အာမင်ဒါပေမဲ့သူနားမလဲဘူးနားမလဲရင်တော့မှဘုရားခင်ပေါ်မှာဆက်လက်ယုံကြည်ခြင်းရှိနေဖို့ရန်အတွက်လိုတယ်။ဘာဖြစ်လို့ဆိုတော့နောက်ဆုံးသောနေ့မှာအရေးကြီးဆုံးကတင့်ရဲ့ယုံကြည်ခြင်းဖြစ်တယ်။ယုံကြည်ခြင်းကိုဖရာသခင်စစ်တယ်။ယုံကြည်ခြင်းဖရာသခင်ကတန်ဖိုးထားတယ်။ကျမတို့ဆီကနေမကုံဆုံးသွားစေခြင်းမို့ဘာဖြစ်လို့ဆိုယုံကြည်ခြင်းကုံသွားတဲ့နေ့ကတင့်ရဲ့အသက်တာလောကမှာအသက်ရှင်မှုမဖြစ်နိုင်တော့ဘူး။မဖြစ်နိုင်တော့တဲ့နေ့ပဲဖြစ်တယ်။အတိတ်ပဲမရှိတော့တဲ့နေ့ပဲဖြစ်တယ်။ဒါကြောင့်မဘယ်တော့မှယုံကြည်ခြင်းကျမတို့ကုံလို့မရ။အာမင်။ဘလို့ယုံကမှုတွေနဲ့သင်ကြုံတွေ့နေရပါစေ။ကျွန်မပြောချင်တယ်။သင်ယုံကြည်ခြင်းမကုန်သွားစေနဲ့။ဖခင်တခင်ဆက်ပြီးတော့ယုံကြည်ပါ။ဖခင်တခင်သင်ပေးထားတဲ့ဂတိတော်တွေဆက်ပြီးတော့ယုံကြည်ပါ။နားမလည်ရင်တော့မှတခါလေမှကျွန်မတို့ဘလို့မှနားလည်နိုင်ငါအကောင်းဆုံးလုပ်ရတဲ့နဲ့ဘာလို့လာစားမတိုးတာလဲ။ငါဒီလိုဆူတောင်းနေရတဲ့နဲ့ဘာဖြစ်လို့ငါမိသားစုနေမကောင်းဖြစ်တာလဲ။ငါတို့လောစက္ကနေတာနဲ့အတင်းတော့စက္ကနေတာနဲ့ဘာဖြစ်လို့ငါခင်ပွန်ဆုံးသွားရတာလဲငါတို့လောပေးကနေတာနဲ့ဘာဖြစ်လို့အလုတ်ပြုတ်တာလဲငါတို့လောအကောင်းဆုံးစူးစမ်းနေတာလို့ဘာဖြစ်လို့ငေါ့လူတွေအကောင်းမမြင်တာလဲဘာဖြစ်လို့ငေါ့အဆိုးပဲမြင်ပြီးတော့အမြဲတမ်းမကောင်းပြောနေရတာလဲဘာဖြစ်လို့သူတို့တွေအုပ်စုဖွဲ့ပြီးငေါ့ကိုစန့်ကျင်ကြတာလဲတခါလေးမှကျမတို့နားမလည်နိုင်ဘူးကျမတို့ကြုံရတဲ့အရာဟုတ်တယ်ဒီနေ့မှာအကောင်းဆုံးဖြစ်လာမယ်ဆိုတော့ကျမတို့ယုံကြည်ရယ်သိတယ်ဒါပေမဲ့အဲ့ဒီစက်ကြားမှာ point A to B စက်ကြားမှာကျမတို့နားမလည်နိုင်တာတွေနဲ့ကျမတို့ကြုံရတယ်အဲ့ဒီချိန်မှာကျမပြီးခြင်းနဲ့သင်နားမလည်ပေမဲ့ဒီကျမ်းစာပြောပါတယ်အလုံးစုံတို့ကိုတက်နိုင်တော်မူကြောင်းအကျဉ်စီတော်တို့ကိုဘယ်သူမှမစည်းသားနိုင်ကြောင်းကို၎င်းကျွန်တော်သိပါ၏ဖခင်သခင်ဟာအလုံးစုံတက်နိုင်တယ်ဖရားသခင်ဟာသူ့ရဲ့အကျဉ်းစီကိုဘယ်သူမှမစီးတားနိုင်ဘူးဆိုတော့ကျမတို့သိဖို့လိုအပ်တယ်။အာမင်။အဲ့နောက်မှာယောဘပြောသလိုပဲကျမတို့ကိုနားမလဲတဲ့အရာကိုမပြောတာအကောင်းဆုံးပဲ။ဒါခါလေးမှာကျမတို့ကိုနားမလဲ။ဒါပေမဲ့နားလေတယ်လို့လို့ဟန်ဆောင်ပြီးတော့ပြောတတ်တယ်။နားလေတယ်လို့လို့နဲ့ငါမကောင်းလို့ဒါတွေကြုံရတာဖြစ်မှာပေါ့။ငါညံ့လို့ကြုံရတာဖြစ်မှာပေါ့။ငါခင်မွန်းတယ်ငါကောင်းကောင်းမဆောက်ရှောက်ခဲ့လို့ငါအချိန်မပေးလိုက်ရလို့သူဆုံးသွားတာဖြစ်မှာပေါ့ကျမတို့နားမလည်ဘဲနဲ့ကိုယ့်ကိုယ်အပြစ်တင်မနေပါနဲ့အချို့လူတွေလည်းငါရောကြဘာလို့ဖောက်ပြန်တာလဲနားမလည်ဘူးငါပဲကောင်းကောင်းမဝစ်စားလို့လားငါပဲကောင်းကောင်းမနေလို့လားငါဘာမှားသွားလို့လဲနားမလည်တဲ့အရာတွေကျမတို့ကြုံရတယ်တခါတည်းမှာချက်ချင်းနားလေခွင့်လေဖျားခင်ပေးတဲ့အရာတွေလည်းရှိတယ်လို့တခါတည်းမှာဖျားခင်လုပ်တဲ့အရာတွေကနက်နဲတယ်လူညံနဲ့စဉ်းစားလို့မမိနိုင်ဘူးဖြစ်တယ်ကျမတို့ကြုံတွေ့ရတဲ့အရာတွေကျမတို့နားလေမှာတော့မဟုတ်အကုန်လုံးနားလေမှာမဟုတ်ချို့လူတွေခုချိန်မှာနားမလည်တဲ့အရာတွေကြုံနေရတယ်လို့ရှိမယ်
ငါတဘိုးကောင်းရဲ့လူဘာလို့လူတွေကလိန်သွားတာလဲငွေကြီးတွေဘာလို့လိန်သွားလဲတင်းနားမလည်နိုင်ဘူးတင်းမဲမကောက်ဘူးကျမကလာမင်းကျမလည်းနားမလည်နိုင်ကျမစီမှာချိုးလူတွေကအဖြေလာလာရှာကျမအဲ့ဒါဘာလို့ကျွန်တော်ကြုံရတာလဲတခါတည်းမှာဘုရားဉာဏ်ပညာပေးလို့သိတဲ့အချိန်ရှိလို့ပြောပြတဲ့အချိန်ရှိတယ်တခါတည်းမှာကျမလည်းမသိတဲ့အချိန်ရှိရဲ့အဲ့ဒီခါမှာကျမအပြစ်မတင်ပါနဲ့ဆရာမဘုရားလူပြပြီးဘာလို့မသိရတာလဲမဟုတ်ဘူးမိတ်ဆွေဘုရားကချို့တော့အရာတွေအချိန်မတန်ခင်မှာပေါ်ပြမှာမဟုတ်အဲ့ဒီခါမှာကျမတို့မသိရင်လဲကိစ္စမရှိဘူးမသိရပါဘူးယောဘလည်းအချိန်တစ်ခုမရောက်တဲ့အထိ तू မသိရပါဘူး तू မသိရတာဟာဝိညာဉ်ရအာနင်းနေလို့လည်းမဟုတ် तू မသိရတာဟာသင်စကမမရှိလို့လည်းမဟုတ်ဘုရားခင်တင်မချစ်လို့လည်းမဟုတ်ဘူးသင်အားနေနေလို့လည်းမဟုတ်ဘူးဘုရားခင်အချိန်မရောက်သေးလို့ဖြစ်တယ်အဲ့အချိန်မှာဘာလုပ်ရမလဲဆက်ပြီးတော့ယုံကြည်ပါယုံကြည်ခြင်းရှိပါဆက်ပြီးတော့ဘုရားခင်နဲ့တိုးဝင်ပါယုံကြည်ခြင်းနဲ့ခြေလမ်းဆက်လမ်းနေပါပြောပါဦးငါယုံကြည်ခြင်းနဲ့ပဲဆက်သွားမယ်အာမင်တဲ့နားမလဲတဲ့ခါမှာနံပါတ်1နားလေခြင်းရောမဆောင်ပါနဲ့ကိုကကိုအဖြေတွေဇွတ်မထုံနဲ့အချို့လူတွေချက်ချင်းပဲကိုကကို prophet တွေလို့မြင်သွားတဲ့လူတွေရှိရဲ့နားမလဲတဲ့ဟာသူ့တို့အဖြေထုတ်လိုက်တယ်နားမလဲဘူးဖះမဖော်ပြလာဘူးဆိုကိစ္စမရှိဆက်ပြီးတော့အတန်တော်ဆောင်ပါအာမင်နားမလဲဘူးဆိုရင်ကိစ္စမရှိဘူးသူနားမလဲတိုင်းမထီရောက်တာမဟုတ်ဘူးသင်နားမလဲပေမဲ့ဒီရောက်တဲ့ကြုံနေတဲ့ယုံကြည်ခြင်းနဲ့သင်ဖြတ်သန်းနေရဆိုရင်ထိရောက်လိမ့်မယ်သင်ရဲ့အခြေအနေတွေကအာမင်သင်နားမလဲတိုင်းအကြအလုံးကပြောင်းအရာအလုံးကဒီတိုင်းပဲဆက်ရှိသွားမှာမဟုတ်မယောသက် तू ဘာလို့ရောင်းစားခံလဲ तू နားမလဲဘာလို့ထောင်ကြလဲ तू နားမလဲဒါပေမဲ့ तू နားမလဲတိုင်းမထိရောက်တာမဟုတ်ဘုရားခင်သူ့အတူလမ်းတစ်လျှောက်မှာပို့ဆောင်နေတာဖြစ်တယ်အချိန်တန်တဲ့ခါယောသက်နန်းတော်လေးကိုရောက်သွားတယ်ဟာလေလုယာဒါကြောင့်မပြောပြပဲစေသင်နားမလဲတိုင်းမထိရောက်တာမဟုတ်तू ตีတယ် तू จုံနေရတယ် तू น้ําမလဲပြီမဲ့ဖျားကငါနဲ့အတူတူအချိန်နေတိုင်းမှာရှိနေတယ်အဲ့ဒီပုံမှာ तू ယုံကြည်ခြင်းထားပြီး तू ဘဝကို तू အသက်ရှင်တယ်တင်းတင်းน้ําမလဲတိုင်းစိတ်ပြတ်လိုက်ဖို့မဟုတ်ဘူးစွန့်လွန်လိုက်ဖို့မဟုတ်ဘူးဖျားကတင်းနဲ့ तू ရှိနေတယ်ဆိုတော့ယုံကြည်ခြင်းဆက်ရှိပါအာမင်နောက်တစ်ခုတဲ့မတက်နိုင်နိုင်ဘုရားကမတက်နိုင်တာမဟုတ်ပါဘူးအခါလီမှာကျမတို့ကြုံရတဲ့နေရာတွေမှာမလုံနိုင်တဲ့အရာတွေရှိတယ်မလုံလိုက်ရတဲ့အရာတွေရှိတယ်တဲ့မလုံနိုင်နိုင်ဘုရားကမလုံနိုင်တာမဟုတ်တဲ့မလုံနိုင်တဲ့အချိန်မှာဘုရားအားကိုးလို့ရတယ်ဒီကတည်းကအချို့အရာတွေကျမမလုံနိုင်တဲ့အရာတွေရှိတယ်ကျမညံနဲ့မမီတဲ့အရာတွေကျမခန္ဓာနဲ့အင်အားမရှိတဲ့အချိန်တွေအများကြီးရှိတယ်ဟဲ့မေဇေတီလာဖခင်ကကျမတို့အပေါ်မှာသိကောင်းမြတ်တယ်ကျမတို့မလုံနိုင်တဲ့အားလုံးသူကိုစားလုပ်ပေးတယ်ဖခင်ဖြစ်တယ်ဟာလေလုယလက်ခုပ်တီးပြီးဖခင်ကိုချီးမွမ်းပါဖခင်ကသင်မလုံနိုင်တဲ့ရတယ်တမိသားစုနာမသင်ခုလောလောဆယ်မရှိနိုင်ချို့ရအထဲမှာခံစားရငါမိသားစုငါဘာမှမလုပ်ပေးနိုင်အောင်ဖခင်ကမေးတယ်မင်းအားလုံးလုပ်ပေးနိုင်မယ်လို့ထင်လို့လားမင်းလုပ်ပေးနိုင်တာဒီကြောင့်တို့အခုလိုနေထိုင်နေနိုင်တယ်လို့မင်းထင်လို့လား No.တနေ့မှကျမတို့ကောင်းငင်ရောက်ကယ်ကူလေတာတွေနဲ့ဖခင်ပြန်တွက်ပြရင်တွေ့လိမ့်မယ်။ကျမတို့မိသားစုတွေကျမတို့လုတ်ပေးနိုင်တာဖခင်လုတ်ပေးတဲ့အထက်က 1% တောင်မရှိဘူး။ 0.00000000 million 1ဖြစ်လိမ့်မယ်။ကျမတို့မိသားစုတွေကျမတို့အရင်လုတ်ပေးနိုင်လို့တို့ကျမ်းမာနေတာမဟုတ်။ကျမတို့မိသားစုတွေကျမတို့အရင်ပေးနိုင်လို့တို့အခုလိုနေနေနိုင်တာမဟုတ်။ဖခင်သခင်ကြောင့်ဖြစ်တယ်။ဖခင်ရဲ့ကွယ်ကကျလက်တော်သာမရှိရင်ဒီအချိန်နေထီတော်မှာဖြစ်လာမှာမဟုတ်ဘူးသူတို့ပဲမကပါဘူးကျမတို့လည်းအတူတူပဲမဟုတ်လားအာမင်ခါဒီမှာကျမတို့ကျမရဲ့မိသားစုဘာဖြစ်လို့ဒီလိုဖြစ်ရတာလဲနားမလဲကျမတို့မလုတ်ပေးနိုင်ဘူးလို့ခံစားရတယ်ကျမတို့မလုတ်ပေးနိုင်တဲ့ခါမှာစိတ်မပြတ်ပါနဲ့ဖခင်ဆက်ပြီးယုံကြည်ပါဖခင်ဆက်ပြီးကိုးစားပါဖခင်ကအကောင်းဆုံးလုပ်ပေးမယ်ဖခင်ကဆက်ပြီးယုံကြည်မယ်ပြောပါငါယုံကြည်ခြင်းမကုန်စေရဒိန်လာချင်းသေးတဲ့ဆင်းရတင်ပြောလိုက်မယ်သူကသူချင်းသေးတဲ့မဆင်းရအောင်မကယ်ဘူးလားသူဟာဖျားလူဖြစ်တယ်ဆိုရင်ချင်းသေးတဲ့မဆင်းရအောင်လုပ်ရမှာပေါ့ကယ်ရမှာပေါ့နီလန်မျိုးမျိုးသုံးရမှာပေါ့
ဘယင်ကိုအမိန်ပေးငါ့ကိုငါ့အပေါ်မှာမျက်နှာသာပေးဆိုပြီးတော့เนาะအမျိုးမျိုးနီးလန်းနေကျမတို့တခါလေးမှာကျမတို့ဒုက္ခတွေနဲ့မရင်ဆိုင်ခြင်းမတွေ့ခြင်းမို့ဒါပေမဲ့ဒန်ယေလကချင်းနေသွင်းနေဆင်းလို့ပြောတဲ့အခါမှာသူ့ကိုယ်သူမကယ်နိုင်ပေမဲ့သူကယ်နိုင်တဲ့ဘုရားအပေါ်မှာသူစိတ်ချဆင်းသွားသူ့ကိုယ်သူမကယ်နိုင်ပေမဲ့ဘုရားခင်သူ့ကိုယ်ပေးတယ်ချင်းတဲ့ပါးစပ်ကိုပိတ်ထားပေးတယ်ဟာလေလုယာရှာဒရက်မေရှက်ဘေးတနည်းကိုသိတဲ့ဘိုးကြားတယ်ကျမအယံသဘောကြားတယ်တရက်မှာသူတို့ဘယင်းရုပ်ထုကြီးကိုဥမချလို့ဆိုပြီးတော့မိရပြစ်ချမပြစ်ချခင်မှာဘယင်းကမေးတယ်မင်းတို့တခါလဲဥချလိုက်ဘာမှမဖြစ်ဘူးကဲလို့မင်းတို့မိတဲ့ကိုရောက်ပါရင်မင်းတို့ဖေကမင်းတို့ကဲမှာလားသိလားတို့မသိဘူးဘာပြောလဲသိလားကျွန်တော်တို့ရဲ့ဖေကပြောတယ်ငါမတပါအခြားသောဖေကကိုမကိုးကွယ်ရဒါသူ့ရဲ့နှလုံးသားဖြစ်တယ်ဆိုတော့ကျွန်တော်တို့တိကျသင်ခဲ့ပြီဖေကကသူ့မတပါအခြားသောဖေကကိုမကိုးကွယ်စေခြင်းမဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ရှင်မင်းကြီးကိုးကွယ်လို့မရဘူးဥချလို့မရကျွန်တော်တို့မိတဲ့ကိုစင်းဆိုလဲစင်းမယ်အကယ်လို့မြန်မီးတဲ့ကိုဆင်းလို့ဖခင်ကမကယ်ဘူးဆိုရင်လေကျွန်တော်တို့ဘယင်ရဲ့ရုပ်ထုဥမညွတ်တဘောပါလေကျွန်တော်နားမလဲကျွန်တော်ဘာကြုံရမလဲကျွန်တော်မသိဘူးဘာရီကြုံနေရလဲလဲကျွန်တော်မသိဘူးဒါပေမဲ့ကျွန်တော်သိတဲ့အရာတစ်ခုကဖခင်ကိုကျွန်တော်ယုံကြည်တယ်အကယ်လို့မြန်အစိုးဆုံးနဲ့ကျွန်တော်ကြုံရရင်တောင်မှအစိုးဆုံးနဲ့ကျွန်တော်ကြုံရတယ်ဆိုရင်တော့ဖခင်ကျွန်တော်မာတူရာဖြစ်သူ့အတွက်မတည့်ရဖို့ခေါ်တယ်ဆိုရင်တော့ကျွန်တော်တို့ဥမချနားမလေတာတွေကြုံနေရရင်လေကိစ္စမရှိဘူးလို့သူပြောလိုက်တာဖြစ်တယ်နားမလေတာတွေသင်ကြုံနေရလို့သင်တို့အရင်ကိစ္စတွေရှိနေလားဘာလို့ကျွန်မမိသားစုတွေကမပြောင်းလဲသေးတာလဲနားမလေဦးတယ်ရှာဒရက်မေရှက်အဘိရင်တွေကောလာအဲ့ဒါကြုံရမယ်ဆိုသူတို့ကဘာပြောမလဲသေးလားငါဖခင်တို့ဆက်သက်ရှင်မယ်ငါတို့မိရေပဲကြကြဘေးရေပဲကြကြမိသားစုတွေပြောင်းလဲစေချင်တာပေါ့ဟုတ်တယ်လွတ်မြောက်ခြင်းနဲ့တော့နေချင်တာပေါ့ဒါပေမဲ့ကြုံလာရတယ်ဘာကြောင့်လဲမသိဘူးဒါပေမဲ့ဖရာတခင်ကိုတော့အကောင်းဆုံးလုပ်နေဆိုတော့ကျွန်တော်တို့ယုံတယ်ဘာနဲ့ပဲကြုံရကြုံရကျွန်တော်တို့ရဲ့ဘဝသက်တာဟာမဆုံးရှုံးသွားဘူးကိုတော့လက်သေးမှာလုံခြုံအောင်မယ်တည်သွားတယ်ဆိုရင်တော့ကျွန်တော်တို့ရဲ့ဝိညာဉ်ဟာဒီနေရာမှာရက်သွားမို့ထာဝရဘုရားရဲ့ရင်ခွင်တော်တွေကိုတွားခွင့်ရမှာဖြစ်တယ်Hallelujah, Hallelujah, Amen. နားမလေတဲ့အရာတို့ဖျောက်မကျင်စေပါနဲ့။နားမလေတဲ့အရာတို့ကိုယ်ကိုမကျင်စေပါနဲ့။နားမလေတဲ့အရာတို့သူများကိုလည်းမကျင်စေပါနဲ့။ Amen. ကျမဘာလို့သူ့လိုမဖြစ်တာလဲ။သင်နားမလဲ။ဒါပေမဲ့ဘုရားကသင်ကိုသင်လိုပဲဖြစ်စေတာကြီးမားတဲ့အကျင့်စီရှိရဲ့။နားမလေနိုင်မှုဒါပေမဲ့ဘုရားကကြီးမားတဲ့အကျင့်စီရှိရဲ့။ဘေးအရာပဲကျမတို့ဘောမှာကြုံနေပါစေကျမတို့နားလေဒါထက်ပိုကောင်းတဲ့အရာတစ်ခုကနားလေတာထက်ယုံကြည်ခြင်းကပိုကောင်းတယ် Faith is better than understanding. Faith is better than understanding. Because faith will change your future. ဒါနားလေယုံနဲ့အနာဂတ်ပြောင်းလဲသွားမှာမဟုတ်ဘူးနားလေဖြစ်တဲ့အချိန်တွေနားလေသွားလို့အနာဂတ်ပြောင်းလဲသွားလားပြောင်းလဲသွားဒါပေမဲ့ယုံကြည်ခြင်းအနာဂတ်ကိုပြောင်းလဲစေရှာဒရက်မေရှက်ဘေးတွေကငါတို့ဘာလို့ကြုံရတာလဲနားလေသွားလို့သူတို့အနာဂတ်ပြောင်းလဲသွားမှာမဟုတ်ဒါပေမဲ့သူတို့ရဲ့ယုံကြည်ခြင်းသူတို့ရဲ့အနာဂတ်ကိုပြောင်းလဲစေတာဖြစ်တယ်အဲ့ဒီ trials နဲ့ကြုံရတဲ့ခါတယောက်နဲ့တယောက်တူမှာမဟုတ်ဘူးကျမတို့ဒါပေမဲ့ပိုကောင်းမှုရန်အတွက်ဖြစ်တယ်ဆိုတော့ယုံကြည်စေခြင်းနဲ့အဲ့ဒီတည်းမှာဖခင်ခင်တိုးဝင်မှာဖခင်သခင်ကိုဘယ်တော့မှမကြင်စဲပါဖခင်သခင်ကိုဘယ်တော့မှမကောင်းမမြင်ပါနဲ့ဖခင်သခင်ကြီးကြီးမားတဲ့အမှုတွေပြုနေဖခင်ဖြစ်တယ်ကျမတို့ရဲ့အုံနောက်နဲ့သူ့ရဲ့အုံနောက်မတူကျမတို့ရဲ့အေဂျင်စီကသူ့ရဲ့အေဂျင်စီကမတူသူကသာ၍ကြီးမားတဲ့အရာတွေသာ၍ကောင်းမွန်တဲ့အရာတွေလှုပ်ဆောင်နေတဲ့ဖခင်ဖြစ်တယ်ဒါမျိုးဆရာကြီး Oral Robert ပြောတဲ့စကားလေးတခွန်အရင်သဘောကျတယ်အကောင်းဆုံးကိုမျှော်လင့်ပါတဲ့ဟာမင်းဟာမင်းဘာပြောလဲဆိုအဆိုးဆုံးအတွက်ပြင်ဆင်ထားပါအဆိုးဆုံးနဲ့ပြင်ဆင်ထားပါဆိုတာနှလုံးသားအဆိုးဆုံးနေနဲ့ကြုံလာရင်လည်းကြောက်စရာအကြောင်းမရှိ။ဘာဖြစ်လို့လဲဆိုတော့ကျမတို့ပါယုံကြည်ခြင်းရှိနေသေးတဲ့အတွက်ကြောင့်ဖြစ်တယ်။အဆိုးဆုံးနေနဲ့ကြုံလာရင်လည်းနားမလဲရင်လည်းဆက်ပြီးဖျောက်ချီးမွမ်းနေမယ်။နားမလဲရင်လည်းဖျောက်ဆက်ပြီးကောင်းကြီးပေးနေမယ်။ကျမတို့နားလေဖို့မလို့သူနားလေတယ်။ကျမတို့မတက်နိုင်ဘူးသူတက်နိုင်တယ်။ကျမတို့မသိဘူးဒါပေမဲ့သူသိတယ်
ဆိုရင်ကျွန်တော်တို့သူ့ကိုယုံကြည်ပြီးစိတ်ချဖို့ရန်အတွက်ပဲဖြစ်တယ်တင်းယုံကြည်ခြင်းဟာစစ်ဆေးခံရလိမ့်မယ်မိတ်ဆွေဒါပေမဲ့တင်းယုံကြည်ခြင်းစစ်ဆေးခံရတဲ့အခါဖရာသခင်ကိုတင်းဘဝကိုအနှံလိုက်ပါကိုရောကျွန်တော်ရဲ့ယုံကြည်ခြင်းကိုယ်တော်ဘယ်တော့မှမကွာစေပါနဲ့ကိုတော်ကိုကျွန်တော်အမြဲတမ်းယုံကြည်မယ်ဟာလေလုယာအာမင်အားလုံးတို့ကကျွန်တော်တို့ဆုတောင်းရအောင်ဖခင်တခင်ပြောရအောင်ကိုတော်ကြုံတွေ့နေရတဲ့ trials တွေခက်ခဲတွေပြဿနာတွေကျွန်တော်ကြီးထွားစေခြင်းလို့ဆိုတော့ကျွန်တော်ယုံတယ်ကျွန်မယုံတယ်ယုံကြည်လာညီကောင်မတော်ဘာကြောင့်ဒီလိုကြုံတာလဲဘာလို့သူကြတော့မကြုံမဲကျွန်တော်ကြမှကြုံတာလဲကျွန်တော်ကဘာလို့တော်မှမွေးပြီးသူကမြို့မှမွေးတာသူကြတော့နိုင်ငံခြားမှရှိပြီးကျွန်တော်ကြတော့စစ်ဖြစ်နေတဲ့နေရာမှာဘာလို့ရှိတာလဲကျွန်တော်ကြတော့ပညာသင်ခွင့်မရဘူးသူကြတော့ပညာတတ်တယ်သူကြတော့ချောတယ်ကျွန်တော်ကတော့မဲတယ်သူကတော့လုံနိုင်တယ်ကျွန်တော်ကတော့ဘာမှမလုပ်တတ်ဘူး No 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 you don't need to understand everything နားလေစရာမလိုဒါပေမဲ့သင်သိရမှာအဲ့နာကျင်မှုတွေနဲ့အကောင်းဆုံးနေဖြစ်လာမယ်အကောင်းဆုံးနေဖခင်ငါ့ကိုပြင်ဆင်ပေးထားတယ်ငါယုံကြည်တယ်ငါယုံကြည်တယ် hallelujah